Le mot ဘိက္ခုဝေသူမနာပါမနေတဝတ္ထုတဲ့သူမနာကိုယင်ပေါ့ကိုယင်သူမနာရဲ့အကြောင်းအရာအဲ့တော့ဟိုကာရလေးဆိုရောဟဝေဒဟရောဘိက္ခုယောဟဝေဒဟရောဘိက္ခုယုံဇတိဗုဒ္ဓသာသနေယုံဇတိဗုဒ္ဓသာသနေ အဘမုဒ္ဒဝသန္တိမာအဘမုဒ္ဒဝသန္တိမာယောဟဝေဒဟရောဘိက္ခုယောဟဝေဒဟရောဘိက္ခုယုံဇတိဗုဒ္ဓသာသနေယုံဇတိဗုဒ္ဓသာသနေသောမလောကံပပါတိတိသောမလောကံပပါတိအဘမုဒ္ဒဝသန္တိမာ ယောဟဝေဒဟရောဘိက္ခုယောဟဝေဒဟရောဘိက္ခုယုံဇတိဗုဒ္ဓသာသနေယုံဇတိဗုဒ္ဓသာသနေသောမလောကံပပါတိတိသောမလောကံပပါတိအဘမုဒ္ဒဝသန္တိမာအဘမုဒ္ဒဝသန္တိမာယောဟဝေဒဟရောဘိက္ခုယောဇတိဗုဒ္ဓ ယောဇတိဗုဒ္ဓသာသနေသောမလောကံပပါတိအဘမုဒ္ဒဝသန္တိမာအခုရဲ့ဟိုထိုင်ဝမ်တို့စင်ကာပူတို့အင်္ဂလန်တို့မှာတော့စာမွေးတွေဖြစ်နေကြ ဝိသုဒ္ဓိမဲ့သာမွေးတယ်။ဒီမှာပြည့်စပ်ပါဘူး။အဘိဓမ္မာဝိသုဒ္ဓိမဲ့ကဟုတ်တယ်။ဒီတော့ကံဝမ်မှာလည်းပဲဟိုပြိပတ်စာပြိတာနာရှိတယ်။ဒီကံဝမ်မှာရောအင်္ဂလန်မှာရောနောက်စင်ကာပူရော။ဒီမှာပြည့်မဲ့လို့ရှိရင်အဲ့လိုပါစာပြိတာနာတောင်းပြီ။အဲအဲ့လိုစာပြိတာနာတောင်းပြီ။ ဒီမှာကိမောကြအင်္ဂလိပ်လိုပဲဖြေရတယ်။ဟုတ်ပါဘူး။ဒီမှာလိုပဲဖြေရတယ်။ဟုတ်ဒီမှာလိုပါပဲ။ယောဟဝေဒဟရောဘိက္ခုယုံဇတိဗုဒ္ဓသာသနေ။ယောဟဝေဒီအိမံဓမ္မဒေသနာတထဘုဗ္ဗာရာမေဝိဟာရံတော်သူမနသာမနေရန်အာရဘကတိတိ။အဲ့တော့ဘုဗ္ဗာရာမေပုပ္ပံကိုကြောင်းသလား။ ဒါကเจ้าမကြီးလှူဒါန်းတာတဲ့ပုဂ္ဂိုလ်အကြောင်းမှာမြတ်စွာဘုရားသတင်းသုံးတဲ့အချိန်တုန်းကဒီသုမနသာမဏေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောတာ။အဲ့တော့သုမနသာမဏေရဲ့အကြောင်းကတော့နည်းနည်းပဲ။ဒါပေမဲ့လို့ဒီဘက်မှာသုမနသာမဏေနဲ့ပတ်သက်ပြီးတော့ပါလာတာကသူ့ရဲ့ဆရာဖြစ်တဲ့အနုရုဒ္ဓမထေရ။အနုရုဒ္ဓမထေဆိုတာလည်းပဲမြတ်စွာဘုရားရဲ့ညီတဝင်းခွဲပဲနော်။သုတ္တရတနာ ဟိုဖေဒီရှင်နုရုဒ္ဓရဲ့အမေကဘာလဲအမိတော်ဒနာအမိတော်ဒနာရဲ့ဒါရှင်နုရုဒ္ဓအဲ့တော့ရှင်နုရုဒ္ဓနဲ့ဆက်ပြီးတော့ရဇလန်လည်းအရှိကြီးအရှိကြီးဆိုတာရှင်နုရုဒ္ဓဖြစ်လာတဲ့အကြောင်းပေါ့လေရှင်နုရုဒ္ဓဖြစ်လာတဲ့အကြောင်းကသူ့ရဲ့အတိတ်ထုတ်ပတ်ကလည်းပဲအရှိကြီးပဲ ဘုရုမုဒ္ဒရာဗုဒ္ဓကာလသမေအေကောကုလဗုဒ္ဓသတ္တာရာ
Sedu prila mesi ikan begu tu tiba sekukan egatani tapi nanti dua dan tambah dan tambah di patia mana datara ni mandi dua dada Buddha pemuka na begu tangkana mada nanda dua Pandi hambi enagdi ingat na Buddha na nada ni tiba sekukan ego buaya ni patina tapi di apa yang mereka itu dia yang မျိုးသမီးတွေရောအစ်တရေရတဲ့အမျိုးသားတွေရောအများကြီးပဲနော်ရှိကြတယ်အဲ့တော့အစ်တရေရတဲ့သူတိုင်းသူတိုင်းကအစ်တရေရဖို့အတွက်ဘာလုပ်ခဲ့ကြလဲအကုန်လုံးကဆူတောင်းနေကြတယ်နော်ဆူတောင်းပြီးတော့အစ်တရေရနိုင်တဲ့အလုပ်တွေကိုလည်းပဲသူတို့လုပ်ခဲ့ကြတာပေါ့အတရားရောက်ဖို့တွေ့ပြီးတော့အစ်တရေရတာကိုတွေ့ပြီးတော့အဲ့ဒါကိုအားကျပြီးရောရင်သူလည်းအဲ့လိုဖြစ်ဖို့အတွက်ဆူတောင်းဆူတောင်းပြီးတော့ရနိုင်
Tina hara go hodowa ziwi kanta bedi. ဟိုမြတ်စွာဘုရားဗြဟ္မမုဒ္ဒရာမြတ်စွာဘုရားထံကနေပြီးတော့ဗျာဒိယရဲ့အခါကြတော့အဲ့ဒါဗျာဒိယရဲ့အတွက်ကဘာတသိမ့်လို့မြတ်စွာဘုရားကပြောလိုက်တာဟုတ်နေ့ပြန်တစ်ပတ်ပဲရတော့မဲ့ထင်းပြီးတော့စိတ်ထဲမှာထင်းတာမဟုတ်ပါလေအဲ့လိုကိုစိတ်ထဲမှာဝမ်းမြောက်ဝမ်းသာဖြစ်တာကဘာတသိမ့်ဟုတ်သူကအကြာကြီးလို့ကိုမထင်တော့ခဏလေးလို့ပဲထင်းပြီးတော့ရင်သူ့လုံးအမေကုသိုလ်ကောင်းမှုတွေလ
အနဘာရကိုချိမြောက်အောင်မယ်အဲ့တော့အနဘာရကိုချိမြောက်အောင်မယ်ဆိုတော့ဒီအနဘာရကိုလောလောဆယ်တော့ပဲသွားနေဆိုမြေကြီးသွားနေမြေကြီးပြီးလို့မြေထမ်းကိုထမ်းပြီးတော့ရင်အိမ်ကိုပြန်နေပြီအဲ့တော့သူ့ကိုသွားပြီးတော့ငါချိမြောက်အောင်မယ်ဆိုပြောရင်တပိတ်သင်္ကန်းကိုယူနော်ဒါနေမင်းငါပြင်ဝိဝိပြီးတော့တပိတ်ယူယူပြီးတော့ရင်ဒီသူမနာရဲ့ရှစ်တဲ့မှာသွားပြီးတော့ရင်စွမ်းလူခံတာဒီအနဘာရရဲ့ရှစ်တဲ့မှာသွားပြီးတော့လူခံတာအနဘာရကတပိတ်အခြေအနေကိုကြည့်ပြီးတော့တပိတ်ထဲမှာဘာမှပါဘူးဆိုတာကိုသိတော့အနဘာရတန်တုဆပတ္တဟထံဒိဋ္ဌောဟာတဲ့အပိပန္ဒီဗိက္ခံလပိဋ္ဌာအရှင်ပြန်ဆောင်းရရခဲ့ပြီလားဆိုတော့မဟာဘုံညောလပိဋ္ဌာမှာမဟာဘုံညောတဲ့နော်သူမဟာဘုံညလို့ဟိုပိစိကဗုဒ္ဓကဒီအနဘာရကိုခေါ်လိုက်တာကောင်းမှုရှင်ပေါ့လေကောင်းမှုရှင်ငါရမှာပါရတော့မရသေးဘူးရမှာပါပေါ့လပိဋ္ဌာမှာရမှာပါရလက်တန်းဆိုတော့ရမှာပါပေါ့အခုတော့မရသေးဘူးဆိုတဲ့သဘောပေါ့အဲ့တော့ဒါမရသေးဘူးဆိုတာကိုသိတဲ့အခါကျတော့တပိတ်ကိုယူတင်းနိုင်ဗန်းနေထောကအာဂမိတတိနာကာဇစစ်တစတဲ့တော်ဝေဒီနာကိယံကံတော်တဲ့နော်အဲ့ဒါဆိုရင်အရှင်ပြခဏတော့စောင့်နေဆိုပြီးတော့သူ့ထမ်းလာတဲ့မြေထမ်းကြီးကိုချပြီးတော့အိမ်ကိုပြန်ပြေးပြီးတော့သူ့ရဲ့အိမ်ရှင်မကိုလှမ်းမိတာငါ့အတွက်ချမ်းသာတဲ့ထမင်းရောကြံသေးလားဘွယ်ကြံသေးတယ်ကြံသေးတယ်ဆိုရင်အဲ့သူ့အတွက်ချမ်းသာတဲ့ဥစ္စာကိုတခါလေယူလာခုနယူယူမလာပဲနဲ့ပြစ်စကဘုရားရှင်ပြန်သွားတော့ပြတ်တပိတ်သွားယူယူပြီးတော့သူစားဖို့ဟာကိုအပိသိကဗုဒ္ဓကိုလှူလိုက်တာပဒံအာဒါယတမဇ္ဈံဓာတုကာမတယတတိဒေယဓမ္မောနဟောတိဒေယဓမ္မေတတိပဋိက္ခာကနလဘာမိအစ္ဆပနမိပဋိက္ခာကောသတိဒေထောဒေယဓမ္မောသအတ္တိလဘဝဒမိအဲ့တော့အနဘာရစဉ်းစားတဲ့ဥစ္စာလေးကငါအရင်တော့ငါတဲ့လှူလို့လှူချင်းမှတော့လည်းပဲငါမှလှူစရာလူဝတ္ထုကမရှိဘူးတဲ့တခါလူဝတ္ထုရှိပြန်တော့လည်းပဲအလူကံပုဂ္ဂိုလ်ကမရှိဘူးတဲ့ဒီနေ့ကျတော့ငါ့ကိုအလူကံပုဂ္ဂိုလ်လည်းပဲရှိပြီလူရမယ်လူဝတ္ထုကလည်းပဲငါမှရှိပြီဩငါဒီနေ့ကတော့ငါအင်တန်မှကံကောင်းတယ်ဆိုပြီးတော့ဟင်အိမ်ကိုသွားပြီးတော့သူယူလာတဲ့သူ့အတွက်ခမင်းကိုတခါတည်းအဲ့ဒီပိစိကဗုဒ္ဓမထေရမြတ်ကိုလှူလိုက်တာပိစာရိတော်ပိစိကဗုဒ္ဓလည်းဟတ်ဟတ်ပဋိဌာပိတ္တဝါအမိနာပဒါနိအမိနာပနာဒါနိနာမာမေဒါလိတိယံအဟုနတ္တိတိဝဆနနာမမာအဟောတိဘဝဘဝေတဲ့ဦးဇင်းတို့ဟိုဓမ္မဂရိကဆရာတော်ကြီးဆိုရင်တော့ဒီကာရလေးနဲ့ဦးဇင်းတို့တရားပွဲကြီးတပွဲပေါ့လေဒီညမှာဒီမှာရှင်နုရတာအလောင်းလျာကသူလူတဲ့အလူနဲ့ပတ်သက်ပြီးတော့သူကဆူတောင်းတာအခုလူရတဲ့အလူကြောင့်နဲ့ဘယ်တော့မှဆင်းရဲတဲ့ဘဝနော်အဲဆင်းရဲတဲ့ဘဝမဖြစ်ရပါစေနဲ့တဲ့နော်ဆင်းရဲတဲ့ဘဝဆင်းရဲတဲ့ဘဝဆင်းရဲနှုံချတဲ့ဘဝမရောက်ရပါလို့ဤပေါ့အဲတော့ဆင်းရဲတဲ့ဘဝကိုဦးဇင်းတို့သေုပ်ဖော်လိုက်ရင်ကွက်ကွက်ပုံပုံသေုပ်ဖော်လိုက်ရင်အများကြီးပေါ့လေနော်အဲဆင်းရဲရပြီဆိုရဲနောက်တော့သူများအိမ်မှာလည်းပဲလောက်ရသေးတယ်သူများပေးတာကန်းတာလည်းစားရသေးတယ်ဆိုတော့အဲ့ဒီလိုဆင်းရဲတဲ့ဘဝမျိုးကိုမရောက်ရပါစေနဲ့တဲ့နောက်ပြီးတော့ရင်တခါနတ္တိတိဝဆနနာမမရှိတဲ့စကားလည်းမကြရပါစေနဲ့ငငယ်တဲ့ဥစဉ်တို့မရှိစကားမကြပါစေဆိုပြီးလူကြီးသူမတွေတို့ကကြော့ရင်စူပေးကြတဲ့ခါနော်အဲ့လိုအဲ့အိစကားလေးကဟိုကလေးဘွားတွေအဲ့လိုလူကြီးသတင်းကျုပ်သတင်းဝါလာကျုပ်လူကြီးသူမတွေကြော့ရင်သူတို့လည်းပဲအဲ့လိုစူပေးကြတာနော်မရှိစကားမကြပါစေနဲ့စသည်ဖြင့်ပေါ့လေအခုဒါဘုသူ့ရဲ့စူတောင်းလဲဆိုရင်အနုဒ္ဒတာလောင်းနေရတဲ့စူတောင်းစင်းရဲတဲ့ဘွားလည်းမဖြစ်ရပါစေနဲ့နတ်တီတီဝဇဏနာမဆိုအတူတူပဲပေါ့လေနတ္တိတိဝဆနနာမှာမရှိစကားမကြပါဆိုရင်မရှိစကားမှမကြရင်တော့ဘယ်တော့မှမစင်းရတော့ဘူး။မာဟောတိဘဝဘဝဘဝစတိုင်ဘဝစတိုင်နဲ့နော်။ဘလောက်ဘာဖြစ်လို့ဘဝစတိုင်ဘဝစတိုင်စင်းရတဲ့ဘဝမှာနေရတာအိမနာမှာပြင်းမှန်းလို့နော်။ပြင်းမှန်းနေဆိုရင်အကုန်လုံးပြင်းမှန်းတာပေါ့။စားရင်းနဲ့လည်းပြင်းမှန်း၊ဝေးရင်းနဲ့လည်းပြင်းမှန်း၊နေရင်းနဲ့လည်းပြင်းမှန်း။အဲ့တော့သူများတွေစားတယ်လို့လည်းပဲမစားနိုင်။သူများတွေနေတယ်လို့လည်းမနေနိုင်။သူများတွေဝေးတယ်လို့လည်းမဝေးနိုင်ပေါ့။ရှင်ရဲ့နှုံချပြီဆိုရင်ဘာမှမကောင်းဘူးအဲ့တော့သူရှင်ရဲ့ဘဝမှာနေခဲ့ရတော့ဒီရှင်ရဲ့ဘဝကြီးကိုဘယ်တော့မှမလိုချင်တော့ဘူးအဲ့အဲ့ဒါကြောင့်သူကရှင်ရဲ့ဘဝမဖြစ်ရပါစေနဲ့နော်မရှိစကားမကြားပါစေနဲ့ဆိုပြီးတော့ဆူတောင်းတာဗန္နေဧဝရူပဒုစီဝိတာမုတ်စီယံတဲ့အရှင်ဘုရားတဲ့တပည့်တော်အခုလိုနော်ဒီလောက်ရှင်ရဲ့
ဟိုပေးမဲ့စင်းရဲ့ဆိုတာအသက်မွေးရတဲ့ဟိုသူစင်းရဲ့ဘွားမျိုးอ่ะမုတ်စီရန်လွတ်လို့ပါတယ်ဖေဟာတဲ့เนาะနတ်တီတီဗရမေဝနတ်တီဟူသောစကားကိုလည်းမရှိဟူသောစကားကိုလည်းနတ်သူနေရမကြားလို့ပါဘူးဖေဟာဆိုပြီးတော့ဒါသူ့ရဲ့ဆုတောင်းပြည့်စစ်ကဘုရားအေဝံဟောဒီမဟာဘုံညောဒီဝတ္တဝါအနုမောဒနာကတ္တဝါဘက်ကမိအဲ့တော့အေဝံဟောဒီမဟာဘုံညောပြည့်စစ်ပေါ့ အနုရောဓအဲပိဋကပုဒ်ရာတွေစုပေးရတော့တောင်းညင်းတဲ့စုတောင်းအပြည့်စီနော်အတူတောင်းတဲ့စုပြည်လာပဲသူမနာတိတိနောစတ္တိအဒီဝတာဒေဝတာတဲ့အဟောဒါနပရမဒါနဥပရိထေသုပတိဋ္ဌိတံတဲ့ဝတ္တဝါတိတ်ကတ်တုံသာရုကာရမထာတိအဲ့မှာသူမနာတိသူ့ရဲ့ဒီအနဘာရရဲ့အလုရှင်သူမနာတိအဲသူမနာတိရဲ့ ที่เจ๊ซอมนัตตมิเนี่ยอุเซียนน่ะน้ําเลยบลูที่เจ๊ซอมนัตตมิสระบาเอาเยอะแล้วเปียวเล่สิเดที่เจ๊ซอมนัตตมิเนี่ยไอ้ที่ตุมนัตตเทยีเทโซยตุที่ซอมนัตตมิเนี่ยตุมนัตตเทยีเนี่ยโหตุว่าที่บาดิซอมเนี่ยแหละนัตตมะนัตลาดะไม่ดีกว่าเนาะไอ้นัตก็ไอ้โหสัตติอดีโอดาเทวดาลูกเปียวป่าดาโหที่มาอุซุบิแล้วณีเดนัตดาวที่เจ๊ซอมนัตตุ ဒီတော့နာသူမနာကတထေးကသူဘယင်းရဲ့တထေးကိုတထေးရာသူရထားတဲ့တထေးကြီးဆိုတော့သူသွားလိုက်ရမှာအချွေရန်သိမ့်မင်းနေနဲ့ဟိုထီးမိုးဓာတွေဘာတွေနဲ့ပါမယ်ဆိုတဲ့အခါကျအဲ့ထီးကိုစောင့်ရတဲ့နတ်ပဲနတ်လိုပဲသဘောပေါက်တာပါနော်ဒါပေမဲ့စာထဲမှာတော့ထီးကျဲဆောင်နတ်နတ်လို့ပါတာအဲ့ဒီနတ်ကအဲ့ဒီဒီအနတ်ပါတဲ့အလူကိုသိပြီးတော့ဟန်တာလူခေါ်တာဩဒါနပရမဒါနဩအိမနမ မုံမြတ်ပါလေပေါ့နော်ဒီဌာနမျိုးဟာဘသူ့ကိုလူတဲ့ဌာနလဲဆိုတော့ဥပတိဥပရိထေတုတ်ပတိဋ္ဌိတံဒီပိစိကဗုဒ္ဓဥပရိထတို့တဲ့ပိစိကဗုဒ္ဓကိုပေးလွှတ်တဲ့အလူကအိမနမကိုမုံမြတ်ပါလေဆိုပြီးတော့တိတ်ခတ်တော်သာဓုကာရမတာတိတဲ့ဥစဉ်လူလူတဲ့အခါမှာလည်းပဲဒါလေးကဟိုစဉ်းစားတယ်ဒီလိုနတ်တွေကိုလည်းဝမ်းမြောက်ဝမ်းသာသာဓုခေါ်နိုင်လောက်အောင်ဥစဉ်ကလူရမှာနော်အဲ့တော့ နေတဲ့အပေါ်မှာမူတည်လာကြတယ်။ဟောမြားတဲ့အပေါ်မှာမူတည်လာကြတယ်။ဟောကိုယ့်ရဲ့ဟိုကိုယ့်ရဲ့တရားတရားပေါ့စေရနာတရားတရားပေါ့တကယ်လွတ်လွတ်ဆွတ်နေစေရနာတရားတရားပေါ်မှာပဲမူတည်တာနော်။အဋ္ဌနံတိတိကိမတံအိတကံကာလံဒါနံတဒ္ဓမာနနပ္ပတတိ။အမှန်တတိယငါလူးနေတာအကျိမောင်းများစွာနော်။တခါမှအခုလိုသာဓုမျိုးငါတခါမှကြဘူးမြင်လည်းမမြင်ဘူး။ နာဟန်တဝဒါနအရဘသာဓုကတတိယကြီးတယ်တတိယကြီးသိပ်ပြီးဘုံမြင့်တယ်တတိယကြီးတတိယကြီးအလူအကြောင်းပြုပြီးတော့ငါသာဓုခေါ်တာမဟုတ်ဘူးတဲ့။တော့သူကအမှန်တော့အဲ့လိုပြောနေတာပေါ့။နာဟန်တဝဒါနအရဘသာဓုကရံဒီမိတဲ့။အခုသူသာဓုခေါ်တယ်ဆိုတာအရှင်မင်းကြီးရဲ့အလူအကြောင်းပြုပြီးတော့ရင်သာဓုခေါ်တာမဟုတ်ဘူးတဲ့။အနာပါဏိနာပါဏဥပရိထန်တာ ဒေနပိဏပါတိပတိတိတ်တော်မယအေသသာဓုကတော်ပို့တည်တော်တယ်ဒီအနဘာရရဲ့မြထန်းသမအနဘာရရဲ့ပိစိကဗုဒ္ဓအရှင်မြတ်ကြီးဥပရိထကိုပေးလူရတဲ့စွန်းလူလိုက်တဲ့ဥစ္စာကိုစွန်းအလူကိုငါကြီးညိုးပြီးတော့ရင်သာဓုခေါ်တာတဲ့တဲ့အလူကိုသာဓုခေါ်တယ်များအောင်းမိပြီလားဆိုပြတာပြောတယ်အဲ့တဘောတော့မညာပတာကိုပြောရတာတော့ဣစရိယံဝတ္တဘောအဟံဣတကံကာလံဒါနံဓာတ်တင်တော်တဲ့နော်တဏ္ဍတော် ဒီဝတ္တသာဓုကရံဒါပေတုနာသက်ခေအော်အိမတမကိုအာဟောဖို့ကောင်းလာပါပြီလေပေါ့နော်ငါလူးနေတာအချိန်မောင်းများစွာအမြဲတမ်းလည်းအလူကြီးလူးနေတာကူကြီးကအနဘာရအချိန်လေးလူလိုက်တာနတ်ကတော့သာဓုခေါ်ရတယ်ငါအချိန်မောင်းများစွာလူးနေတဲ့အလူကြီးကဒီနတ်တွေသာဓုခေါ်နိုင်လောက်အောင်ကိုမဆွမ်းဘူးဆိုပြီးတော့နော်သူကလည်းအိမတမအာဟောသွားတာ အနဘာရမနိမ့်မာယဇီဝံတော်ဧကပိဏ္ဍပါတိနိဝံသာဓုကရံဒါပေတိတဲ့တဏ္ဍာဒါနိအနုစုဝိကံကတ်တော်တံပိဏ္ဍပါဏမမတဏ္ဍကံကရိတမိတိအဲ့တော့သူ့အလူကိုငါအလူပြောင်းလုပ်မယ်ဆိုပြီးအလူကိုပတ်ဆက်ပေးဝယ်တာလေဒီသူမနာတရိယတရားပေးရောင်မရောင်နှစ်ရာပေးမရောင်သုံးရာပေးမရောင်တောင်တထောင်ပေးတထောင်ပေးတော့လေမရောင်မရောင်ရင်အဲ့တော့နောက်ဆုံးကြတော့ဒီအလူကိုမရောင်ရင်အဖို့လေးပေါ့ ကဲတော့ငါတော့သာဓုလေးတော့ပေးပါအမြလေးတော့ပေးပါပေါ့ငါသာဓုခေါ်ခြင်းလို့အဲ့အမြလေးအတွက်ငါတထောင်ပေးမှမလို့ဟိုကလည်းသူဆုံးဖြတ်ချက်နဲ့သူမလုပ်ဘဲနဲ့
တိတိကဗုဒ္ဓမတိမြတ်ကြီးရှိသွားပြီးတော့ရင်အဲ့လိုပြီးလို့ရလာဆိုပြီးတော့သွားပြီးတော့အကြောင်းကြားတော့တိတိကဗုဒ္ဓကလည်းပဲဦးဇင်းတို့ဘာဥပမာလေးနဲ့ပြီးတော့ရှင်မီးဥပမာလေးနဲ့ရှင်မီးတတိုင်းလေးကိုထုံးတာတယ်ဘေးလူတွေလာလာကူးတဲ့အခါကျရင်ဖို့ရှင်မီးတိုင်းကမီးကယော့သွားလာအလင်းကယော့သွားလာမရမဲ့အပြင်တခြားလူတွေရဲ့ရှင်မီးတွေနဲ့ပေါင်းပြီးတော့ပို့တော့လင်းသွားပြီလေဆိုပြီးတော့အဲ့ဒီမှာဒါအမြာပေးတဲ့ဥစ္စာကလည်းပဲအမြောင်လည်းပဲရနိုင်တယ်အဲ့တော့ဒီမှာဦးဇင်းတို့ကကိုလူတဲ့အလူကိုလှုပ်တဲ့အလုပ်ကိုအဲ့တော့နတ်ဒေသတို့ကောင်းချီးပေးနိုင်မှုဆိုရင်လူတွေကတော့ဟိုအမြောင်ပြလိုက်တယ်ဆိုဝမ်းသာသီဖြစ်စေမသာသီဖြစ်စေဦးဇင်းတို့ tradition ကတော့သာဓုကတော့ခေါ်ကြတယ်ဒီလိုပဲသာဓုကတော့ဝိုင်းပြီးသာဓုကတော့ခေါ်ကြတယ်ပေါ့အဲ့တော့သာဓုခေါ်တဲ့ပေးတဲ့လူကပေးရင်သာဓုခေါ်တဲ့လူကလည်းဦးဇင်းတို့ကတကယ်တမ်းကျတော့ဝမ်းမြောက်ဝမ်းသာခေါ်ကြရမယ်နော်ဟုတ်ကဲ့လေကြတော့လည်းပဲတူတူကိုကိုပဲလीနော်ဟိုကအမြအမြလို့သာကြားရလို့သာဓုသာဓုပိတ်ခေါ်ရဟိုရေသက်ချာတော့လည်းဘာလူလို့လူမှလည်းမသိဘူးရေသက်ချာတော့လည်းဘာချောက်ချာမသိဘူး तू ကဟိုအမြပိတ်လို့အမြတန်ကြားရင်တော့သာဓုခေါ်ရတာပဲပေါ့အဲ့တော့ကိုကသာဓုခေါ်ဖို့ဆိုရင်အလူရှင်ကအလူရှင်ရဲ့အလုပ်တွေကိုလည်းကိုကသိထားမှာသိထားပြီးတော့သာဓုခေါ်တဲ့ကလည်းပဲဝမ်းမြောက်ဝမ်းသာခေါ်အာယုံနဲ့ဆိုင်ပြီးတော့တကယ်တမ်းဝမ်းမြောက်ဝမ်းသာခေါ်တင်တယ်ပေါ့နော်အဲ့တော့အဲ့ဒါလေးလည်းပဲတစ်ချက်နောက်အလူပေးတဲ့ပုဂ္ဂိုလ်ကိုယ်တိုင်ကလည်းပဲအလူရှင်နေကျန်တဲ့ကိုကအမြတ်ပေးလိုက်လို့ရှင်ဘေးလူတွေတာရုခေါ်နိုင်လောက်အောင်လည်းပဲကို့အလူကစင်ကြယ်ဖို့မလိုလားဆိုရင်ဒါလည်းပဲလူတယ်အဲ့တော့ပြီးတဲ့အခါမှာကို့လူတဲ့အခါလူပြီးရင်လည်းပဲခုနလိုရှင်ရလို့ဖို့လည်းပဲမလိုလားဆိုတော့လူတယ်နော်လူတယ်ဆိုချင်းလူတယ်ဆိုတာဒီဥစ္စာလေးကြည့်ချင်းအဖြစ်သူများကိုလည်းဝမ်းမြောက်ဝမ်းသာရှင်ရလုပ်ပြီအဲ့တော့ဘေးလူကရှင်ရလုပ်ခံရတဲ့လူကလည်းဝမ်းမြောက်ဝမ်းသာဖြစ်အောင်ဦးဇင်းတို့ကြိုးစားကြရတာပဲเนาะဟိုဒီလုပ်တွေကပြောရင်တော့ဟိုလွယ်လွယ်လေးပြောလို့ရတယ်ပေါ့เนาะလွယ်လွယ်လေးပြောလို့ရပါမယ်လို့တကယ်တမ်းကျတော့စိတ်ထဲကနေပြီးတော့ဟိုဖြူဖြူစင်စင်တတ်တတ်ရှင်းရှင်းဖြစ်ဖို့ကြတော့အင်မတန်မှကြိုးစားရတယ်ဘာဖြစ်လို့ဆိုဦးဇင်းတို့တွေကပုထုဇဉ်နေလေနော်ဥရေနေဆိုတော့လူတဲ့ပုဂ္ဂိုလ်ကကိုယ်နဲ့မတိုက်တဲ့ပုဂ္ဂိုလ်ကြီးဆိုရင်လည်းပဲအဲ့ဒါတမျိုးကဖြစ်နေတာရောထားမှာတော့ဦးဇင်းတို့အတန်ကျက်သက်ကြီးတကြောကြောနဲ့လူတဲ့ပြီးရခါကျအတန်ကျက်သက်ကြီးနဲ့ဟိုမှာရေသက်ချတယ်အိမ်နှင်းချင်းတော့ကတ်ချင်းကတ်နေမှာလေမတည့်ရင်ဒါတော့ရက်ဒီမှာရှိတတ်တယ်တခါတလေမတည့်ပင်မတည့်ရင်ကိုယ်နဲ့မတည့်ရင်အဲ့ဒီလူတော့ဒီမှာသွားရတာလေဟိုဖိတ်တဲ့လူကဖိအောင်တော့တရားနာတွေပါလေမကြွတတ်တာမျိုးရှိတယ်အဲ့တော့တရားနာလောက်မကြွဘူးဆိုရင်တော့အမြတ်ပေးဝင်လေသာဓုခေါ်ပါမလားလေအဲ့ဒါပုထုဇဉ်ကြီးရဲ့တဘာဝနော်ဒါကြောင့်မလို့အမြပေးတဲ့လူကလည်းဟိုအမြပေးပြီမယ်လို့သာဓုခေါ်တဲ့လူကလည်းပဲအင်မတန်မှနှလုံးကြီးလို့လို့တာပေါ့နော်နှလုံးသားကြီးရအမြပေးတဲ့လူကလည်းပဲနှလုံးသားလည်းကြီးရတာပဲဘာဖြစ်လို့လဲဆိုတော့အမြဆိုရင်ဟိုကိုယ်နဲ့မတက်တဲ့လူကြီးပေါ်လာပြီဒါမဖြစ်သေးဘူးပုထုဇဉ်တို့ရဲ့စိတ်ဆိုတာမလွယ်ဘူးပေါ့အဲ့တော့ဒီလုပ်ငန်းစဉ်ကတော့ဒီလိုလုပ်ငန်းစဉ်ပေါ့အဲ့ဒီလုပ်ငန်းစဉ်ပေါ်မှာဥစဉ်တို့ကပြည့်ပြည့်ဝဝရနိုင်ဖို့ဆိုရင်ဥစဉ်တို့နှလုံးသားတွေကကြီးကိုကြီးကြရမှာနော်နှလုံးသားတွေကြီးကြီးမားမားရှိနေရမှာအဲ့တော့သူကခုနလိုပိစိကဗုဒ္ဓကအဲခုနစီမီဥပမာလေးကိုပြီးပြီးတော့ဟင်ဥစဉ်တို့ဘာလုပ်လိုက်လဲဆိုတော့ခွင့်ပြုလိုက်တော့သူကနေပြီးတော့တထောင်ပေးတယ်ပြီးတော့လည်းပဲမယူဘူးအဲ့နိမင်းကိုအဲတတိယကိုတရာတရားနဲ့ပေးတာပါတယ်เนาะငွေကြီးနဲ့တကြဟိုတတ်မှတ်တယ်လို့ဖြစ်မှာသူတို့နောက်ကြတော့ဟိုကလည်းပြောတယ်မဟုတ်ဘူးဒါအဲ့အတွက်ပေးတာမဟုတ်တီးတဲ့အဲ့လိုကိုလှုပ်တဲ့အတွက်ကိုချင်းမြောက်တာပေါ့เนาะချင်းမြောက်တာဆိုမှအဲ့ကြမှာသူလက်ခံတဲ့သဘောပါပုရိမပရိပန္နပပအတ္တိတိဝတ္တပအတ္တိတိကတရာပန္နိပပဟောတိတိဧဝမေယပန္နိတအုံလုံခုယာဝဟောတုကတိစ္စကတိစုဘိက္ခာဝအတ္တနောပိဏ္ဏပါတိပရိသံပန္တိန်ဒိဋ္ဌနယတ္တကဏ္ဍဒိဋ္ဌိတတ္တကံဝတ္တတိတဲ့နော်အဲ့တော့ဟိုဆုံးလေးတလက်စုပ်ပဲလူလူတယောက်မှပဲလူလူတဲ့နော်ကိုလူတဲ့အလူကိုသူများတွေရအောင်ပြေးမယ်ဆိုလို့ရှိရင်အဲ့ဒီအလူဟာအများကြီးပွားသွားတာပေါ့နော်ကိုလူလာတော့တစ်ချိန်နဲ့ဆိုပြီးနဲ့အချိန်ပေါင်းများစွာဘောပြီးရင်သွားပါတယ်တဲ့တွမ်းဟိဧကမေဝဘိဏပါဒံတာနိသိဋ္ဌိနပဏပတ္တိယဒိဏယဒွေဘိဏပါဒဟောတိဧကောဝတဝဧကောတတ္တာတိတဲ့နော်အဲ့တော့
သင်ကလှူလိုက်တာသိဒ္ဓိနာပဏပတ္တိယဒိဏယဒွေပိဏပါတာဟောဒီသင်ကစွန်းကိုငါ့ကိုလှူတဲ့စွန်းကတစ်ချိန်နဲ့ပြင်မယ်လို့နှစ်ချိန်သဘောမျိုးဖြစ်သွားတယ်တဲ့နော်တစ်ချိန်ကသင်အတွက်တစ်ချိန်ကဘလူအတွက်လဲဆိုတော့အရှင်မင်းကြီးအတွက်ဆိုပြီးတော့ရင်နှစ်ချိန်ဖြစ်သွားတယ်တဲ့နှစ်ချိန်လှူသလိုဖြစ်သွားတယ်တဲ့သောတန္တုဗန္တိတိတံဘိဝတ္တဝသိဒ္ဓိနာတန္တိကံကံတော်ကနသာမိပတ္တန္တိကနသာမိပတ္တန္တိဆိုရတာအမြအမြယူတော်မူကြပါဆိုတဲ့သဘောပဲနော်ဥစ္စရာဗမာလူပြောလိုက်မယ်ဆိုရင်အတတ်ပဲပေါ့တိနာဤအိမေကာပဏိကနာတိနာဟံပိဏပါဒဝိကံမိအဲ့တော့ငါရဲ့စွမ်းကိုငါမရောက်ပါဘူးတဲ့တတ္တယတေပတ္တိန်တံမိတရာတရားနဲ့ပြီးတာပါတွန်တတ္တယဒေတိအဟံပိတဝကုဏိမိပုစိတာပြီသင်ရဲ့တရာတရားကိုငါပူဇော်တာပါကနဒါတာအိန္ဒောပတ္တယသပဏမာနဟတာကမ္မမကတိဝိတိယံကရမပိတဝဝတ္တာအဲ့တော့တတိယလည်းပဲသူဒီအနဘာရဆိုတဲ့ခုနအနုရောဓလောင်းနေရာကိုအဲ့ဒီအတွက်ချင်းမြောက်လိုက်တာ။ဘာလို့ချင်းမြောက်လိုက်လဲဆိုတော့အဲ့တော့သူ့အိမ်မှာအခါစားလည်းပဲအလုံးမလုံးနေတော့အဲ့တော့သူ့အတွက်ရင်းနေရပြေးပြီးတော့ရင်နေနေရာတွေပါလေဆောင်ရွက်ပေးလိုက်တာ။ယေနသတေအထောဟောတိတပ်ပံမမတဏ္ဍိကကနာတိ။လိုအပ်တာသူ့ရှင်နေတောင်းပေါ့နော်။လိုအပ်တာယူပြီးတော့ရင်အဲ့တော့ဆောက်ဦးဆောက်။အဲ့တော့ဒီမှာနိရောဓဟုတ်တန်တတပဏ္ဏဒိဏပိဏပါတော်တရဟိဝဝိပါကံဒိန္တိတတ္တမရာဇာပိတံဘုဒ္ဓိန်တုတ်တဝါအနဗရံပကွန္တမေတောပတ္တိန်ကဟိတောမန္တံဘောကံတတ္တဝါတန္တသိဋ္ဌိတံဒါဘေတိအဲ့တော့ဏိရောဓဟုတ်ဥဋ္ဌိတန္တပဏ္ဏဒိဏပါတော်တရဟိဝဝိပါကံဒိတိတဲ့ဟိုတွေ့ဖို့လည်းမလွယ်ဘူးပါလေတွေ့မယ်ဆိုလို့ရှိရင်လည်းဦးဇင်းတို့နိရောဓသမပတ်ကနေထလာတဲ့ပုဂ္ဂိုလ်တဲ့ချက်ချင်းလှူလိုက်လို့ရှိရင်ချက်ချင်းကိုအကျိုးပေးရတယ်နော်အခုလူအခုအကျိုးပေးပေါ့အခုဒီမှာဆိုလို့ရှိရင်နိရောဓသမပတ်ကထလာတဲ့ပိစိကဗုဒ္ဓအရှင်မြတ်ကိုလှူခွင့်ရလိုက်တဲ့အတွက်သူ့ဆူတောင်းတဲ့အတိုင်းအကုန်လုံးပြည့်စုံတာနော်သောသူမနပိဋိယသာယကောဟုတ်တော်ဝါယာဝဇီဝံပုံညာနိကတ္တဝါတတော်ဆိုတော့ဒေဝတတော်ဆူတော်ဒေဝလောကိနိဗ္ဗတ္တိတောဒေဝမနုဿေတုသံတရံတော်အိမန္တမေဗုဒ္ဓဘာဗုဒ္ဓပါတိကပိလဝတ္ထုနဂရေအမိတောတနတသက္ကတဂိဟိပရိသဏေကနိအနုရုဒ္ဓအနုရုဒ္ဓတိတ္တနာမကံသူအဲ့တော့နောက်ဆုံးကြတော့သူတို့ဟာအွှေခင်မုန်းနေဖြစ်သူမနာတထေးကြီးနဲ့အနဘာရနဲ့အဲ့လိုတထေးကြီးဖြစ်ပြီးတော့နော်နတ်ပြည်လူပြည်နတ်ပြည်တွေကျင်းလဲကျင်းလဲပြီးတော့ဦးဇင်းတို့ဘုရားရှင်ရဲ့လက်ထက်မှာကြတော့ဘယ်မှာလာပြည့်လဲဆိုတော့ကပိလဝတ္ထုပြီးဒီအမိတော်ဌနာဆိုတော့သုဒ္ဓောဌနာရဲ့ညီပေါ့အဲသူ့ရဲ့ရှိမှလာပြီးတော့ရင်ပရိသန်တွေသူ့အိမ်မှာပရိသန်တွေယူပြီးတော့ရင်လာပြီးတော့ရင်ဖွားမြင်တဲ့အခါကျတော့သူ့ရဲ့နာမည်ပါလေအနုရုဒ္ဓာနော်အရှင်အနုရုဒ္ဓာသဟောမဟာနာမတက္ကတကဏိဌပါဒမဟာနာမင်းသားရဲ့ညီအဲတော့သူ့ရဲ့အကူကဘယ်လိုလဲဆိုရင်မဟာနာမင်းသားဘတ်တုစူလပုပိတုပုဒ်တော်ရယ်ဘာတွေးပေါ့လေစူလပိတုပုဒ်တော်ဆိုတာဘာတွေးကိုပြောတာဘာတွေးဆိုတာကို့အဖေရဲ့ကြီးတွေပါလေပေါ့အဲ့ဒါဆိုရင်ဦးဇင်းတို့ဘာခေါ်တယ်ဘာတွေးလို့ခေါ်တာဦးဇင်းတို့အရက်တွေမှာတော့ဟိုပထွေးလေးလို့ခေါ်တယ်ဟိုဦးဇင်းတို့ကပထွေးဆိုရင်ကို့အမေကတော့အိမ်မှာကပထွေးပါလေအဲ့လိုမဟုတ်ဦးဇင်းတို့အရက်ကြတယ်အဲ့ဒါပထွေးလေးလို့ခေါ်တာကိုလေးကိုလေးပထွေးလေးလို့ခေါ်တယ်။ဘာတွေလဲ။ဘာတွေလို့ခေါ်ရင်ပထွေးလေးပထွေးလေးနဲ့ခေါ်တယ်။ဦးဇင်းတို့ငယ်ငယ်တော့အဲ့လိုကြားဘူးလားလေ။ဦးဇင်းတို့လည်းပဲဒီတိုင်းပဲငယ်ငယ်ကအမေလို့တခါမခေါ်ဘူး။အမ။အမ။အဲအမပဲခေါ်တယ်။အမကြာ။ကိုကျော်အောင်ဆန်းလည်းအမပဲခေါ်တယ်။အမမရှိတော့အမလို့လည်းမခေါ်ဘူး။အမ။မကူကြတော့ကိုကျော်အောင်ဆန်းတို့လည်းအမပဲခေါ်တယ်။အဲကူကြတော့သူကတပြည့်ပြည့်နဲ့မြို့နယ်တော်တွေကနီးစပ်လာတာလေအဲအမဆိုတာတည်းပျောက်သွားတယ်အဲအမေဖြစ်သွားတော့မေရောမေမေရောအဲအလူတွေဖြစ်သွားဟိုတော့တော့တော်နဲ့မြို့နယ်တအားกว่าတယ်လေအဲအမျိုးအသုံးလုံးတွေပဲပြိမိရောက်တဲ့ခါကျတော့အမပဲခေါ်တာလေအမအမဘောမနာမတကန္တာကဏိဋ္ဌပါဒမာနမင်းသားရဲ့ညီသတ္ထုသုလပိတုဗုဒ္ဓပရမဒုက္ခမလောမဟာဘုံရောဟောဒီသူကဒီအမိတော်ဒနာရဲ့သားလည်းဖြစ်တယ်။နောက်ပြီးတော့အင်မတန်မှလည်းသူကနူးညံ့တာတဲ့။ရှင်နူးလို့တော့မတရားလေ။ဘုံကံလည်းကြီးမားတယ်။ပရမတ်ဒုက္ခမလို့ဘယ်သူမှမတူအောင်ကိုသူ့ရဲ့ဘဝကနူးညံ့တာနော်။သူ့ရဲ့အိန္ဒြေပေါ့လေ
ဧကတိဝတံကိရာစန္ဒုခန္တိယေတုပူဝေလက်ခံကတ္တဝါဂုံလေဟိဒီလန္တိတုအနုရုဒ္ဓောပရာစီတောပူဝနာအဋ္ဌာယမာတုတန္တိကံပရှိနိတဲ့ကလေးဘုရားကျွယံကစားတဲ့အခါကျတော့ရှုံးတဲ့လူကမုံပေးခြင်းကစားတာအဲ့တော့အချင်းချင်းရှုံးအချင်းချင်းရှုံးတော့အမိတ်ရှီကိုလှုပ်လှုပ်တော့ငါရှုံးပြီးတော့မုံသွားယူခြင်းသွားယူမသွားယူတော့နောက်ဆုံးညာကုံထဲတောင်ရှုံးတော့အရင်မုံပေးရမရှိပေးရမရှိတော့အဲ့ဒါနှစ်ခုကိုရွှေကျုံနှစ်ခုကိုတခါတည်းမှောက်ပြီးတော့ပေးလိုက်တာအဲ့တော့သူနတ်တရားနေပြီးတော့ရင်ကိုမရှိမုံကိုဖန်သင်းပြရတာနော်မရှိမုံကိုဖန်သင်းပြီးတော့ရင်အဲ့လောက်တော့သူဘုံကံပေါ့လေဘယ်တော့ဘုံကံလဲဆိုတော့ဟိုပြစ်စကဘုရားကိုလူခဲ့တဲ့ဆူတောင်းကအဲ့ကြတော့မှလာပြီးတော့နတ်တရားကြည့်နေဟာဒါတော့မဖြစ်သေးဘူးဆိုပြီးတော့ရင်နတ်တရားလာပြီးတော့ရင်ဒီထဲမှာအကုန်လုံးဒီနတ်ကြီးထည့်ပေးတာထည့်ပေးတာတော့သူကအနုရုဒ္ဓာဟိုလောင်းနေရအနုရုဒ္ဓာလေးကဘာစဉ်းစားလဲဆိုအမေကငါ့လည်းငကိုတော့ငါ့တိတ်ချစ်ပုံများဒီလိုမုံမုံမျိုးတစ်ခါမှထည့်မပေးဘူးနော်ရှေ့တော့ကတော့မချစ်လို့တင်တော့ကျန်တဲ့မုံတွေဒီလောက်ကောင်းတဲ့မုံကိုဒီတကားပဲထည့်ပေးတယ်အမေကတော့ငါ့ချစ်ပုံများလို့ဆိုသူ့အမေကိုလည်းပဲအဲ့ဒီတိုင်သူ့စိတ်ထဲမှာခံစားတဲ့အတိုင်ပြောနေတာလေပူဝေခါတိုင်းပြောပူနာကီလန်တော့ဗရာဇီတော့တတိဝပဟိနီအေဝံတိတ်ကတ်တုံပူဝေသူအာဟိတေသူစရုပ်ဒီဝါရီမန္တာတဲ့နော်ဣဒာနီပူဝါနတ္တိတိပဟိနီတတ်နာဝဆနံသုတ်တဝါနတ္တိတိပဒလမရှိတော့ဘူးလို့ပြောတာနတ္တိတိပဒလအာသုဒပုပ္ပါတာယနတ္တိပူဝါနာမဣဒာနီဘဝိတ္တတိသင်ညာကတ်တော်ကိစ္စနတ္တိပူဝေအာရဒသူကလွတ်လိုက်တာသူကပြောမုံသားယူတာဟိုကမရှိတော့ဘူးလို့အမေကပြောရတာအဲ့ဒီကားကိုလည်းအရင်ကမကြဘူးမကြဘူးဆိုတော့ဒါဒီမုံကဒါမုံအစ်စ်ပဲဖြစ်မယ်ရှိမုံပဲပေးလိုက်တာအဲအဲလက်တီဆိုတဲ့ကားမကြဘူးတော့ဒီမုံကဒါအရင်တော့မရှိတဲ့မကြဘူးတော့ဒီမုံကဒါထူးထူးဆန်းဆန်းနောက်မုံတစ်မျိုးပဲထင်တယ်ဆိုပြီးတော့အဲ့မရှိမုံပဲပေးလိုက်ပါဆိုပြီးတော့ထပ်ပြီးရန်ပြန်လွတ်လိုက်တာအထဏမာတာနတ်တိပူဝေကြည်တာအေးဒေတာတိဟုတ်တယ်မမပုတ်တည်နာနတ်တိတိပဒနာသုတပုတ်ပဲဩငါသာရှိတော့ကနတ်တိဆိုတဲ့စကားကြားဖို့မရဘူးကထန်နုကောနတ်တိဘာဝဇာနေယံတိဘယ်လိုလုပ်ပါမလဲဒီเนาะဒီနတ်တိဆိုတဲ့မုံဘယ်လိုလုပ်မလဲသူ့နာပါတိဒောဝိတောအပရာယသူ့နာပါတိယပရိကုတ်စေတောရွှေခွက်တစ်ခွက်ကိုစေးကြောစေးကြောပြီးတော့နောက်တကရွှေခွက်တစ်ခွက်နဲ့မှောက်လိုက်ပြီးတော့ဟုတ်လိုက်ပြီးတော့အထက်ဘာမှမရှိဘဲနဲ့ဟန္တတာတာဣမမမဘုဒ္ဓတာဒေဟိပဟိနိတသမိန်ခရေခနေတဲ့နဂရပရိကဟိတိကဒီမျိုးကိုဆောက်ရှောက်နေတဲ့နတ်တရားအမဂန္တာမိနာငါတို့ရဲ့အရှင်အနဘာရကာလေဥပရိဒ္ဓတပိစေကဗုဒ္ဓတာဘာဂမတ္တံတတ္တဝနတ္တိနိဗရမေဝနတုနိယံငါတို့ရဲ့အရှင်သခင်ဟာအနဘာရဘဝတုန်းကဒီဥပရိဒ္ဓဆိုတဲ့ပိစေကဗုဒ္ဓကိုတဲ့နော်အလူစွန့်အလူလူးပြီးတော့ရင်နတ္တိတိဗရမေဝနတုနိယံမရှိဘူးသောစကားကိုမကြားရပါစေနဲ့ဆိုပြီးတော့ရင်စုတောင်းခဲ့တာသစေမယံတမတ်တန်ညတ်တော်အစ်စုပိခေယမမုဒ္ဒပိနောတတ္တတာပလိယာတိဒီဥစ္စာယူတို့ကလှိလှိရှူပြီးတော့နေတော့မတို့တော့ကောင်းတော့ခုနှစ်သိပ်ကွဲတော့မှာပဲဆိုပြီးတော့လှိလှိမရှူပဲနဲ့တို့ရဲ့နတ်တကိုးနဲ့အဲ့တဲ့ကိုမုတ်ပြီးထည့်ပေးလိုက်တာနော်အဲ့တော့ဒါဝကြီးချင်းအပြည့်ဥစဉ်တို့ကုသိုလ်ကောင်းမှုတွေလုပ်နေတာနော်တစ်ခါတလေဥစဉ်တို့ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့အဲညံပေးဝေတဲ့ကောင်ကဒီနတ်တွေကိုလည်းပဲမတိုင်တယ်ဘူးလားဆိုတော့တိုင်နေတယ်အဲ့တော့ဦးဇင်းတို့ကုသိုလ်ကောင်းမှုတွေကတကယ်တမ်းစေတနာတတ်တတ်နဲ့ခုနလိုတကယ့်ကိုတတ်တတ်ရှင်းရှင်းဖြစ်နေရင်ဦးဇင်းတို့ကပူဇော်လို့လားဆိုရင်ပူဇော်မလို့ဆိုတာဒီနတ်တွေကအမြဲတမ်းအချိန်ပြည့်ကြည်နေကြမှာပေါ့နော်ကြည်နေကြမှာဆိုရင်ဦးဇင်းတို့အလူတွေကအချိန်ပြည့်အကျိုးပေးနေနေတာပေါ့အဲဒါကြောင့်မလို့လေကုသိုလ်အကျိုးပေးတယ်ကုသိုလ်အကျိုးပေးတယ်ဆိုတာအဲ့တော့ကုသိုလ်ကံတွေကောင်းလာတဲ့အခါကျတော့ဟိုတခုပြီးတခုအစင်းနေပြေးလာတယ်ဆိုတာဥစဉ်လို့မမြင်ရတဲ့ site တွေကနေပြီးတော့ရင်တိုက်တွန်းနေတာတွေလည်းရှိမှာပေါ့နော်အစင်းပြေအောင်လုပ်ပြလိုက်ပါဆိုတဲ့ဟာမျိုးတွေအစင်းပြေပါစေဆိုတဲ့ဘေးကနေတိုက်တွန်းနေတဲ့ဟာမျိုးတွေဒါတွေရှိမှာပေါ့ဒါတွေဥစဉ်လို့ဒီဒေသနာရောကြီးချင်းအဖြစ်ဘသူကမှတော့ဥစဉ်တို့ကိုကုစုကောင်းမှုလုပ်နေတဲ့ပုံစံတွေကိုဘသူကမှတော့လှစ်လူရှုံးမနေဘူးအထူးသဖြင့်ဥစဉ်လို့မမြင်ရတဲ့ကိုယ်ဆောင်တတ်တွေအင်းဆောင်တတ်တွေချောင်းဆောင်တတ်တွေလမ်းဆောင်တတ်တွေရက်ွက်ဆောင်တတ်တွေအဲ့တော့ဥစဉ်တို့ကလည်းသူတို့ကို
ဟိုဖျားရှင်ကိုတဲ့ကအလူလို့တဲ့ကအမြဲတမ်းအမြတ်ပေးဝင်မေတ္တာပို့ဆိုတဲ့ခါကျသူတို့ဘောဥစဉ်တို့ကကျေးဇူးရှိတယ်လို့ဥစဉ်တို့ကုသိုလ်ကံအားလျော်ဆိုသူတို့ကလည်းဥစဉ်တို့ကိုစောင့်ရှောက်နေလို့သူတို့စောင့်ရှောက်အောင်မဲ့အခွင့်အရေးလေးရလာတဲ့ခါသူတို့ကလည်းကိုယ်ကိုမစောင့်ရှောက်ဘူးလားဆိုတော့စောင့်ရှောက်တယ်နော်အဲ့တော့ဒါလေးတွေကိုနားလည်ခြင်းရပြီဥစဉ်တော့ကုသိုလ်ကောင်းမှုတွေလုပ်တဲ့အခါမှာပို့ပြီးစိတ်ထက်တဲ့တန်တန်ပို့လုပ်လို့ရတာပေါ့နော်အဲ့တော့ဒီမှာနတ်တွေကမြို့ဆောင်နတ်တွေကနေပြီးတော့ရင်ဒါတိပြီးတော့ရင်အခုနမရှိမုံကိုဖန်ပြီးပြလိုက်တာပဲစိတ်နဲ့တော့ဒိဗ္ဗအကူဝိပါတိန်ပူရိယံသူတဲ့နော်သုံးပူရိန်သောပါတိန်အာရိန်တော်တသတ္တန်ဒီကေတပိတ္တဝဝိဝရိတေသင်္ကန်သောသကလနဂရပရိပူဝမနမှုခေတိတမတ္တမေဝတတ္တရတ္တဟရဏိသဟန္တာနိဖရိတ္တောအတ္တသည်မုံရဲ့အနတ်ကလည်းတစ်မျိုးလုံးအမွှေးကျင်သွားတယ်တဲ့တစ်မျိုးလုံးမွှေးကျင်သွားတယ်တဲ့ရှာပေါ်တင်လိုက်တော့လည်းပဲအကျိုးပေါင်း 9,000 တခါတည်းကိုစိတ်သွားအောင်အဲ့ဒီလောက်ထောင်ကိုအရသာရှိတယ်တဲ့ဥစဉ်တို့ကတော့မအားစားဘူးမလဲရှာပေါ်ဝဲလောက်ပဲစားမှာပါဥစဉ်တို့ကတော့ရှာပေါ်ဝဲလောက်ပဲစားမှာသာသာရှာပေါ်ဝဲဝင်မကတော့အနုရောဓောပြီစိန်နေတိတယ်နာမမင်းကြီးဤတော်ပုပ်ပေမာတာပြီရယတိနာမမင်းကြီးဤတော်ပုပ်ပေမာတာပြီရယတိငါ့အမေကအရင်တော့ငါ့ချစ်ပုံမရဘူးနာယိမင်းအညတာတာယနတ္တိဘူဝနာမပက်ကပုပ်ပါတခါမှဒီလိုမုံမျိုးမပြီးဘူးတဲ့နော်တခါမှဒီလိုမုံမျိုးတခါမှချက်မပြီးဘူးတခါမှမုံပုံမပိဘူးပေါ့တောကန္တဝမန္တရံဧဝမဟာအမနာဟံတဝပြီးရောဒါဟိုပြောမယ်ဆိုရင်တော့ဘုရားတို့ဒီစကားလေးတွေဟာဒီတုတ်တံကိုအရှင်အာနန္ဒမထေရကနေပြီးတော့ဥဆောင်ပြီးတော့ဟင်ဒါငငနာတင်းတာတာပေါ့နော်ဖြစ်ခဲ့တဲ့အကြောင်းအရာအရှင်အာနန္ဒကဒါသူမှတ်ပြီးတော့အကုန်လုံးကိုပြန်ပြီးတော့ငငနာတင်းပြအဲ့တော့သူတို့အဲ့ဒီကောင်ကအချိန်တုန်းကတော့ဒါအချင်းချင်းအပြန်အလှန်အမေနဲ့သားနဲ့ကျင်းရပြန်လာပါဠိလိုစကားပြောတာလားပဲเนาะပါဠိဆိုအမနာဟံတဝပြီးရောအမေကကျွန်တော်ကိုမချစ်ဘူးလို့ပြောရတာပဲเนาะအမနာဟံတဝပြီးရောတဲ့တန္တကိဉ္ဝတိတိဒါလည်းပါဠိလိုပြန်ပြောတာဘာပြောတယ်ပေါ့ပြောမယ်ဆိုရင်တော့ဘာပြောတယ်เนาะတန္တကိဉ္ဝတိတိမမအက္ခိပိဟရိယမန္တာတော့ပြီးတွံပြရတော့တယ်เนาะငါမှရှိတဲ့မျက်လုံးတွေနှလုံးတွေထက်တော့မှအတွေ့အကြုံတော့မှနေငါပို့ပြီးရင်ချစ်သေးတယ်လို့ပြန်ပြောတာ။မဇာဟံအမတဝပြီးရောကတ္တမမမပုတ်ပြီးဧဝရူပိနတ္တိပူဝိနာမနာအတာတိ။ဟောထပ်ပြီးသူသားအထပ်ပြီးတော့အထွန်းတက်တယ်။အဲ့ဒါဆိုရင်အဲ့လိုချစ်တယ်လို့ပြောသေးတယ်နော်။ဘာဖြစ်လို့ဒီမုံမျိုးအရင်တော့ငကိုတွေကဘာလို့မကြွေးလဲပေါ့။ခုမှဘာလို့ကြွေးလဲ။နော်။သာတံပုရိသံပုစီတာဏကိံပါတိယံအဟောတိ။အဲ့ကြတော့မှမိခင်ဟာစင်သားကြည်လားဟောငါဘာမှမပေးလိုက်ဘူးဒါပေမဲ့လို့သူ့အထက်မှာတခုခုတော့စားရတယ်ထင်တယ်အာမအေပူဝနံပါပါဏိပရိပုဏ္ဏဟောတိတိနာမေဧဝရူပဒိဋ္ဌပုပ္ပါအဲသူသားရဲ့ဘုံကံကိုလည်းပြီးသူကတိသွားတယ်ဗောနော်သာစိန်တိပုတ်တော်မေကတပုံညောဒေဝဒေဝနာဟိန္ဒဒိဗ္ဗပူဝပတိတဘောဟိတလိဟောငါသားကောင်းမှုအင်မတန်မှကုသိုလ်ကောင်းမှုအင်မတန်မှဟောကုသိုလ်ကောင်းမှုရှိတယ်ဗောနော်အင်မတန်မှဘုံကံကြီးမားတယ်ဗောနတ်တေကနေဖန်ဆင်းပေးတဲ့နတ်တေကပေးတဲ့ဒိဗ္ဗဒိဗ္ဗကူကနတ်မှုနေသူ့ထဲကိုရောက်ပုံပေါ်တယ်ဆိုပြီးတော့ဟင်သောမန္တရံအဟာတဲ့နော်အမနမယဧဝရူပပူဝါခာရိတပုပ္ပဤတောပတ္ထာယမေနတ်တိပူဝါမေဝပစီယံတိတဲ့နော်သူမစားဘူးတဲ့အရင်တော့မစားရတဲ့မုံတွေကိုမရှိမုံတွေစားရတယ်အဲ့တော့ဒီကဒီချင်းရစားပြီးတော့အမြဲတမ်းသူ့ကိုအဲ့ဒီမုံကိုမရှိမုံပဲပေးပါတော့။သာတတော်ပဋ္ဌာယတိနာပူဝေခာတိတုကာမောပိဟုတ်တာကလေသူ့အနာပါရင်ဒောဝိတောအညာယပါတိယမိတိခုတ်စိတ်တောပဟိနီအသူစားခြင်းတဲ့အချိန်နဲ့တခွက်ရွှေခွက်တခွက်ကိုစီစီပြီးတော့ရွှေခွက်တခွက်နဲ့မှောက်ပြီးပေးလိုက်။မုံကသူ့အတူအထက်မှာပြည့်သွားတယ်နော်။ဦးစင်းတို့လည်းအဲ့လိုပြည့်ရင်တော့ရှင်းပြီ။ဒါကြီးဆန်နဲ့ဆန်ဝတဲ့ဆန်နဲ့တိတ်ချက်နေတာလို့တော့ဒေဝတာပါတိန်ပူရင်ဒီဧဝံသောအခါရမေစီဝတ္တံသောနတ္တိတိပရတ္တအတ္တအဇာနိတောဒိဗ္ဗပူဝေယောပရိဘုံစီအဲ့တော့ဒီလူဘဝမှာသူ့ရဲ့ဘုံကံလေးရောက်မရှိစကားမကြားရဘဲနဲ့နေနေတာเนาะ
နေုံနဲ့မကဘူးအဲ့လိုမရှိတကမကြအောင်နဲ့မကဘူးတကယ်ကိုနတ်တရားနဲ့ဖန်ဆင်းပေးတယ်မဟုတ်ဘူးစားပြီးတယ်နေရတဲ့ပုံကိုအတွက်ထမင်းဘယ်ရရလဲဆိုတော့သိပြလားဆိုဘယ်သိမလဲအရာရာပြည့်စုံနေတာလေနတ်တုပနာပရိဝါရဒံနဲ့ကုလပတိယာကုလပတိပါတိယာတာတိယကုမာရီပပပပဇံဒီတုမာနာမတက်ကေတုတာတအမကုလကောစီပပစီတော်နတ်တိအဲ့ဒီမြတ်စွာဘုရားကဖျားဖြစ်ပြီလို့တနှစ်ပြည့်မှာဒီဘက်ကိုဟိုပြန်လာတဲ့အချိန်ပြန်လာတဲ့အချိန်ကျတော့မြတ်စွာဘုရားကိုသွားပင်တာဒီဖာကမီးတော်ရှိသွားပင်တာဘယ်သူတော့တုပ္ပဗုဒ္ဓမလားအဲတုပ္ပဗုဒ္ဓကသွားပင်တာလေသွားပင်တော့တုပ္ပဗုဒ္ဓနဲ့အတူကျန်တဲ့ဟိုသရုပ်သားတွေလည်းဟိုကပိလဝတ္ထုကလူတွေလည်းပဲအများကြီးပါသွားဒါပေမဲ့လို့အဲ့ဒီမြတ်စွာဘုရားဖာကမီးတော်ရှိကိုပြန်ရောက်တဲ့အချိန်မှာတဲ့တာကင်ကိုမင်းသားရဲ့သူတို့ဖျားတပါးပဲရှိသေးတာယဟန်ဘလူးမှမရှိသေးဘူးအဲ့တော့ကပိလဝတ္ထုကပိလဝတ္ထုပြည်သားတွေကြီးပဲရှိတာတာကင်ကိုမင်းသားရဲ့လို့တာကင်မင်းသားနေပြီးတော့တာကင်ဝင်မင်းနေတွေကနေပြီးတော့ဖျားဖြစ်တဲ့ယဟန်ဖြစ်တဲ့သူမရှိသေးတော့အဲ့မှာယဟန်ဖြစ်ဖို့တာကင်ကိုမင်းသားတွေအဲတို့အမျိုးဖို့တို့အမျိုးဖျားဖြစ်နေတယ်တို့လည်းပဲယဟန်ပြုကြမယ်ဆိုပြီးတော့အဲ့တော့လောက်ကြတော့မှသူတို့ရဟန်းပြုဖို့အစီအစဉ်ဖြစ်သွားတာလေကုလမတိမာတိယတဲ့တာကိယကုမာရီတို့ပပ္ပဇန်တိတို့မဟာနာမတက်တိတို့မဟာနာမင်းသားနဲ့တန္တအမကံကုလကောစီပပ္ပစီတော်နတ်တိတရားဝံပပ္ပစီတပမယဝဟုတ်တယ်တော့အာဟအဟံအတိတုကုမာလပပ္ပစီတော်နတ်တက်ခေတာအဲ့တော့သူတို့ညီကိုညောပြောတာပေါ့မဟာနာမင်းသားနဲ့အနုရုဒ္ဓငါတို့တာတိကုမင်းသားတွေလည်းမဟာကျန်တဲ့လူတွေရဟန်းပြုကြတယ်ငါတို့ညီအိမ်မှာရဟန်းပြုတဲ့သူမရှိသေးဘူးเนาะအဲ့တော့မင်းရဟန်းပြုရမှာငါရဟန်းပြုရမှာပေါ့ညီကိုနှစ်ယောက်ပြောကြတဲ့ခါမှာအနုရုဒ္ဓမင်းသားလေးရအဟံအတိတုခုမှာတော့ပပ္ပစီတုံနတ်တဲ့ငါအိမ်နာကနူးညံ့တာငါရဟန်းပြုလို့မဖြစ်နိုင်ဘူးเนาะရဟန်းပြုလို့မင်းတေနာဤကံမဥက္ကနာအဟံပြုအဲ့ဒါရှင်မင်းအိမ်မှာနေအိမ်လုံးတွေလုံးငါရဟန်းဝတ်မယ်ဓမ္မနဲ့မင်းသားပြောတာကိုအင်းသာကမ္မန္တောနာမတိအဲ့တော့ तू အိမ်အလုပ်တွေလည်းဘာမှမသိဘူးလေဒီအနုရုဒ္ဓမင်းသားလေးကမသိတော့သူ့အကိုယူမိတယ်အိမ်အလုပ်တွေကဘာလဲဆိုတော့သောဤဗန္ဒနာဥဋ္ဌာဏဥဋ္ဌာဏဋ္ဌံပြီးနော်ဥဋ္ဌာဏဌာဏံပြီးနာဇာနာတိအနုရုဒ္ဓမင်းသားအိမ်အလုပ်မသိုံနေမှာဘူးဒီထမင်းဘုရားရတယ်ဆိုတာမသိဘူး तू ကထမင်းဘုရားရတယ်ဆိုတော့ဥဋ္ဌေရပဲသိတာဆိုတော့ तू ကဥဋ္ဌေရတယ်ပဲသိတာပေါ့ကမ္မန္တံကိမိဝါဇာနေတတိအဲ့တော့ထမင်းအောင်ဘယ်ရရမှမသိတော့အိမ်အလုပ်တွေလည်းပဲဘာကြီးလုပ်ရတယ်ဆိုတာမသိဘူးပေါ့အိမ်ရန်တီတောင်လူလုံးမောင်ကနေရတဲ့လူတွေရဲ့လူပုဂ္ဂိုလ်တွေရဲ့အလုပ်တွေပေါ့လေအဲ့လူပုဂ္ဂိုလ်တွေရဲ့အလုပ်တွေအိမ်အလုပ်တွေအဲ့ဒါတွေကိုဘာမှမသိတဲ့အခါကျတော့ဧကတိဝတ္တံတဲ့ဟိအနုရုဒ္ဓောဗတ္တိယောကိမိလောတယောဇနာအနုရုဒ္ဓရဲ့ဗတ္တိယရဲ့ကိမိလရဲ့ဆိုတဲ့တငယ်ချင်းသုံးယောက်အဲ့သူတို့ကအဲ့ဒီထမင်းအကြောင်းပြောတယ်ထမင်းဘယ်ရရလဲအဲ့တော့ရတယ်ကတလွဲတွေကြီးပဲပေါ့။နောက်တလုံးကပြောတာကတော့အန်တယောက်ကကြည်ရင်ဟာစပါးတွေထန်းတာတွေ့တယ်။စပါးတွေထန်းတာတွေ့တယ်။ဒီစပါးတွေကမလုထားလဲဆိုတော့ဒါမင်းတို့စားတဲ့ဥစ္စာကဒီကြည်ရင်ကစပါးတွေကနေရတယ်ဆိုတော့ထမင်းပဲရရလဲဆိုတော့ဒီကြည်ရင်ကရတယ်လို့ပဲပြောတာ။အဲ့လိုပဲဗတ္တိယရောကိမီလာရောဒီအနုရုဒ္ဓရောသူတို့မသိကြဘူး။မသိတော့အနုရုဒ္ဓမတရားလဲသူအနုရုဒ္ဓဟိုဟာလေးကလောင်းလျာလေးရလဲပဲမထေလောင်းလျာလေးရလဲသူလည်းပဲမသိဘူးသူကလည်းပဲထမင်းအုပ်ထဲရပဲထမင်းတွက်လာသိတာဟိုသိတော့သူကလည်းထမင်းအုပ်ထဲရပဲဖြေပြောပြတာပေါ့အနုရုဒ္ဓတေဥပ္ပိတုံမေနဇာနာတာတိဟောတော်ဟာဗတ္တန္နာမရတနုဘေဒမကုံလာရမဟာသုဏပါတိယဥဒ္ဓတိမင်းတို့မသိရင်မှတ်ထားတယ်ထမင်းဆိုတာထမင်းအုပ်ထဲရပဲရတယ်သူကလည်းသူကသူအမှန်လို့ထင်တာပေါ့တေနာယိကိတာတေနေဝဝီဟိန်ကုတေတေနာယိကိရာနေဝဝီဟိန်ကုတ္တန္တာနဗတ္တံပစန္တာဒိဋ္ဌပုပ္ပာသုဏပါတိယံဝတ္တတောအဲ့တော့စဘာကိုဆက်ရတယ်ဆက်ပြီးတဲ့အခါကျတော့စဘာရတဲ့ဖြစ်အောင်လုပ်ရတယ်ရတဲ့အခါစဘာကိုထောင်းရတယ်ထောင်းပြီးတဲ့အခါဆံပြအောင်လုပ်ရတယ်ပြီးတဲ့အခါမှာချက်ရတယ်အဲ့ဒါတွေအဲ့ဒီဒီထမင်းဖြစ်တဲ့ရတဲ့ process ကြီးတစ်ခုလုံးသူဘာမှမသိတော့ရင်သူသိတယ်လို့ပဲပြောလိုက်တာလေအဲ့တော့အေဟိခောတေအနုရုဒ္ဓကရာဝတ္တံအနုသာဒိဋ္ဌာမပရမခိတံကလပိတံတိတိအကုသူအဲ့ဒီကြမှာသူအကိုကြီးဖြစ်တဲ့မဟာနာမင်းသားအကုန်လုံးသင်ပြတာ
ဒီလဲလောက်ရတဲ့ကိစ္စတွေကိုတကူချင်းသင်ပြီးတော့သင်ပြီးပြီးတော့နောက်ဆုံးအနုရောဓမင်းသားကဘာသွားပြီးတော့ယင်တန်ဝေကရသွားတန်ဝေကရတယ်တော့မဟုတ်ဘူးလေပပစိတ္တဆိုတာဘာနာတမပฏิပံပฏิပံတော့အနုပုပ်ဝိနာတိတ်အော်နာမေကရာဝတိနာအတော်ရဲအဲ့တော့အိမ်အလုပ်တွေအများကြီးကိုပြလဲပြလိုက်အောင်ငါဒီအိမ်အလုပ်တွေနဲ့တော့ငါနဲ့ကတော့ဘလို့မှအဆင်မပြေဘူးဆိုပြီးတော့အဲ့တော့မိခင်ကိုပန်ပြောပြီးတော့ဗဒ္ဒဗတ္တိယပမှုခေပင်ဆိုင်တာကိယကုမာရီဗတ္တိယတို့ကိမီလာတို့နာဒီဝဒတောင်ပါတယ်အော်ညီရောအာနန္ဒာရောအော်အာနန္ဒာရောနော်ဒီဘသူလဲပါလဲဆိုရင်ဒီဝဒလဲပါတယ်အဲသူတို့အတူတူရဟန်းဝင်တာလာအတူတူရမ်းပြကြတာသတ္တေနဲ့နေကမိတ်တော်အနုပိယအံဘဝနေတတ္တရာဥပသင်္ကမိတ်တော်ဒီအံဘဝနဥယင်မှာမြတ်စွာဘုရားတာချင်းကပ်ပြီးတော့ရမ်းပြကြတာပပတိတော်ဆပနာသမ္မာပฏิပတံပฏิပန်တော်အနုပုပ်ဝိနာတိန်သောဝိဇာတိသိကတ်တော်ဒိဗ္ဗနာသကုဏာဧကသနိနိသင်တော်ဟတ္တတလီထပိတာအာမလကနိဝိယသဟန္တလောကဓာတုယောအောလောကနာသမတောဟုတ်တော်ဝါအဲ့တော့ဒါကဦးဇင်းတို့ဒီမှာသုမနာသမီးဝတ္ထုပြောတာသုမနာသမီးမျိုးသူရှင်နုလို့တာမထီးပဲရှိတယ်နော်မြတ်စွာဘုရားတန်ရဟန်းပြုရမ်းပြုပြီးတော့ရမ်းပြုပြီးရန်တရားအထုတ်လိုက်တာပုရိအားဆိုတဲ့ဝိဇ္ဇာ၃ပါးနဲ့တကွတခါတည်းရဟန္တာဖြစ်သွားတာရဟန္တာဖြစ်တဲ့ခါကျတော့သူ့ရဲ့ဒိဗ္ဗဆက်ကူကသူများတွေကလောကဓာတ်တလောင်းကိုနော်တဏှာကြီးလောက်ကြီးရရင် तू ကနိုင်ဝဲလောက်နဲ့အဲ့လိုကောသူများတွေပို့ပြီးရင် तू ကဆင်းနေနိုင်တယ်အဲ့ဒါကြောင့်မလို့ तू ကအိုးနောက်ဆုံးပါရလေဆိုဒိဗ္ဗစကုအရာမှာအေတရေရတာအရှင်နုရောဓမတရားပုပ္ပဝိနိဝရဏဇာနာမိဒိဗ္ဗစကုဝိသောတိတံဒေဝေသောအေတိပတောမိကတံဗုဒ္ဓသာသနံတဲ့နော်ငါဟာပုပ္ပဝိနိဝရတကိုလည်းပဲပုပ္ပဝိနိဝရဆိုတဲ့ဘဝပေါင်းများစွာကိုလည်းပဲသိရပြီတဲ့နော်သိနိုင်တဲ့ဒိဗ္ဗစကုကိုရပြီဝိသသုံးပါးနဲ့တကွာဝိသသုံးပါးဒီကိုဆိုတကွာအေတိပတ္တိကိုလည်းငါဒီမြတ်စွာဘုရားရဲ့သာသနာတော်မှာရပြီဆိုပြီးတော့ဦးတန်းကျွေးဦးတန်းကျွေးတာကိန်နုခောမေကတ္တဝအယံတပတ္တိလတ္တာအောလောကင်တော်ဘုရုမုဒ္ဒရာပါဏမူလီပတ္တနံထပေသိအဲ့တော့ तू ဘာကြောင့် तू ကိုယ်တိုင်လည်းပဲဒိဗ္ဗစကုရတာအဲ့ဒိဗ္ဗစကုဘာကြောင့်ရတာလဲပြန်ဆင်ញင်လိုက်တော့ခုနဘုရုမုဒ္ဒရာဘုရားရှင်လက်ထက်အနဘာရဘဝကဒီဥပရိဋ္ဌဆိုတဲ့ပိစိကဗုဒ္ဓကိုစွန့်လူရတဲ့အကျိုးစွန့်လူရတဲ့ဒီမို့စီမိလူရတဲ့အကျိုးတွေအဲ့မှာသွားမြင်တယ်ဆွဲလူပြီးတော့ရင်ဆူတောင်းတော့ဆူတောင်းပြီးတော့ရင်ဒီဒိဗ္ဗစကုဘိညာဉ်ရဖို့အတွက်ဘာတွေလုပ်အောင်လဲဆိုတော့ခါကျစီမီလူရမယ်ဆိုတဲ့ဥစ္စာအဲ့ဒါတွေကိုပြန်ပြီးတော့ရင် तू ကအကုန်လုံးသိလိုက်တာပေါ့နော်သိလိုက်အောင်နဲ့မကဘဲနဲ့ तू ဖြစ်ခဲ့တဲ့အနဘာရဘဝအဲ့အနဘာရပုရိအာသိန်ဒလိတော့တိဏဟာရခောပိဏဘာတော့မရတဲ့တော့ဥပဒိဋ္ဌသာတိနောအတ္တနဣန္ဒတော်သည်သောယောသောတရာမယဥပဒိဋ္ဌတဒိဏပိဏပါတကောကာပနောတတ္တဝါတတ္တအေကေတိမမနာယကောသုမနတိတိကဟံနုကောဣန္ဒရိနိဗ္ဗတောအခုကျမှသုမနတာမဏိလေးကိုသူကအခုမှလာပါအဲ့တော့အဲ့ဒီဒီဘုရုပုံတော်ရာဖျားရှင်လက်ထက်တုန်းကသုမနတတိရှင်မသူကဘာလို့ ਆ လို့မြေရိတ်တမအဲ့မြေရိတ်တမလေးဘုရားတော်ကခုနသူနဲ့နောက်ပိုင်းကျတော့သူကငွေချင်းဖြစ်သွားတာလေဒီသုမနတတိနဲ့အဲ့တော့ဒီသုမနာတရေအခုဘယ်ရောက်နေလဲငါတော့အခုဒီမှာဝိသသုံးပါးနဲ့ရန်တာပြဒီသုမနာတရေဘယ်ရောက်နေလဲလို့ဆင်ရင်းကြည့်လိုက်တာပေါ့လေအတ္တနန်းနဲ့ဝိစတာဝိယပပ္ပတပါတိမုံဒဏီကမောနာမအထီတဲ့ဟောဝိဇာတောင်းအဲ့ဒီတောင်ကြီးကမုံဒဆိုတဲ့ဏီကုံးရွာလေးမှာနော်တေမာမုံဒတနာမဥပတကတမဟာသုမနောသုလသမနောဓွေပုတ်တာအဲ့တော့မဟာပုံမဟာမုံဒတမဟာမုံဒလို့ခေါ်တဲ့ဥပါဒကကြီးမှာသုလသုမနနဲ့မဟာသုမနဆိုတဲ့ညီနှစ်ယောက်ရှိတယ်။တေသူသုလသုမနောဟုတ်တော်ကနိဗ္ဗာန်တော်အဲ့မှာသုလသုမနဆိုတာလေးကသူ့ရဲ့တတိ။နော်ဘုရုမောဒရာဖျားရှင်လက်ထက်တုန်းကသူ့ရဲ့တတိလေးဟာသုမနသုသုလသုမန။တေသူသုလသုမနောဟုတ်တော်နိဗ္ဗာန်တော်အတ္တတဒိဋ္ဌောစိန်နေတိတဲ့။အဋ္ဌိနုခောတတ္ထမယိကတိဥပါကာရောနတ္တိ။အဋ္ဌိနုကောတထမယိကတိဥမကာရောနတ္တိတိအဲ့တော့သူငါ့ဘုံမှာကျေးဇူးရှိခဲ့သလားမရှိခဲ့ဘူးလားဆိုတော့ပြန်ပြီးတော့ဟင်စဉ်းစားရနော်ဒါလည်းပဲခုနဥစဉ်တို့ပြောသလိုပဲအဲ့တော့ဥစဉ်တို့တွေသ
ူများကိုကူညီခဲ့တာလူချမ်းခဲ့တာအစအရာပေါ့လေကိုယ်စိတ်ကောင်းစေတနာကောင်းနဲ့လုပ်ခဲ့တဲ့အရာမှန်သမျှဘယ်တော့မှအလကားဖြစ်မသွားဘူးเนาะဟောသိကံဖြစ်မသွားဘူးအခုဒီမှာလည်းပဲကြည်အနုရဒ္ဓရာရှင်မြတ်ကြီးအနုရဒ္ဓမထေရမြတ်ကြီးသူဝိဒါလုံးမနဲ့ရဟန္တာဖြစ်တဲ့အခါကျတော့သူစဉ်းစားတယ်သူ့ဘောဒီသူနဲ့တငယ်ချင်းဖြစ်ခဲ့တဲ့သူလည်းပဲသူ့ဘောလည်းကျေးဇူးရှိခဲ့တဲ့တထေးကိုသူပြန်ပြီးတော့စဉ်းစားတယ်စင်းသားလို့စဉ်းစားပြီးတဲ့အခါကျတော့သူငါ့ကိုကျေစုရှိလားမရှိဘူးလားဆိုတာလည်းပဲပြန်ပြီးတော့ရင်စဉ်းစားတယ်ပေါ့အဲ့တော့စဉ်းစားတယ်ဆိုတော့ဒါဦးဇင်းတို့အခုကုသိုလ်ကောင်းမှုတွေလုပ်ကြတယ်မသူများသူများအတွက်ဒီကိုယ်အတွက်ဒီကိုမိသားစုအတွက်ဒီဒါရီကဘယ်ဘဝပဲဖြစ်ဖြစ်ဦးဇင်းတို့ကအချင်းကြီးဖြစ်မှာတော့အဲ့ဒီအတွက်ဦးဇင်းတို့အကျိုးပြန်ပြီးတော့ရင်ခံစားကြမယ်ခံစားကြမယ်ဆိုတော့ကိုယ့်ကိုကူညီတဲ့လူပေါ်လာတယ်ဆိုတာကအဲ့ဒါကနအကျိုးတွေပဲเนาะကိုကသမီးကိုအကူညီလိုတဲ့အချိန်မှာကူညီခဲ့ရင်ကိုကူညီတဲ့အချိန်ကြတယ်လည်းပဲအလူလျောက်ဒီလိုပဲကူညီမဲ့လူကပေါ်လာတာပေါ့အလူလျောက်ပေါ်မလာလို့ကိုကအကူညီတောင်းလိုက်ရင်တော့မလွယ်လင့်တခုကူညီမဲ့လူကပေါ်လာရင်ဆိုတာကတော့ဟိုဖြစ်သမျှအကြောင်းတွေကတော့တခုမှဟိုသူ့အလူလိုဖြစ်လာတာမရှိဘူးเนาะအကျိုးနဲ့အကြောင်းအကုန်လုံးကဆက်ဆက်နေတာအခုဒီမှာလည်းပဲအရှင်နုဒ္ဓတာမထေရကြီးကစင်နာလိုက်တာပေါ့အဲ့ဒီနုကောတတ်ထမရိကတိဥပကာတော့ငါ့ဘုံမှာကျေးဇူးရှိလားမရှိဘူးလားဆိုတော့တော့ဥမာဒါရန်တော့တဲ့ဣဒံအန္တလာတော့တတ်ထမရိကတိတတ်တဝိတိကိုနေခမိတ်တော်ပပစိတ်တတိခုတဲ့ခရီဝအရတ္တပါဘူးနေတတိတော့ဥမာဒါရောဣဒံအန္တလာတဲ့တော့တတ်ထမရိကတိတတ်တဝိတိကိုနေကမိတ်တို့အမှတ်စိမ့်တည်းခုရက်ခရေဝတရားဟိုအဲ့ဒါကိုစဉ်းစားတာလည်းမဟုတ်အတ္တိနုခောတတ်ထမယိကတိဥပကာရောနော်ငါသူ့ရှိကိုသွားလို့ရှိရင်သူ့ချင်းကပ်ပြီးတော့ရင်ဟိုသွားရင်သူ့အတွက်ကျေးဇူးရှိမလားမရှိဘူးလားဆိုပြီးတော့သူကစဉ်းစားတယ်စဉ်းစားလိုက်တဲ့အခါကျတော့ဟိုကြည့်လိုက်တာပေါ့အရှင်တို့တော့မထေရကြည့်လိုက်တော့ကျိုးရှိမရှိအကျိုးရှိမရှိဆိုတော့သောဥပါဒံတော့ဣဒံအန္တသာတယ်ဘာသွားတွေ့လဲဆိုတော့သောတတ္ထမယိကတိအသူရှိကိုငါသွားလိုက်ရင်တော့ရဟန်းပြုမယ်ရဟန်းပြုလို့ရှိရင်ဒီခုနှစ်နှစ်သားလေးနဲ့ရဟန်းပြုလို့ရှိရင်ဒီသင်္တုန်းသားခေါင်းပေါ်မှာသင်္တုန်းသားရှိနေတဲ့အချိန်မှာကိုသူရဟန္တာဖြစ်မှာဆိုတာကိုသူသွားပြီးတော့သူ့ရဲ့အာကြီးတဲ့ဒိဗ္ဗစကုနဲ့ပေါ့လေသူ့ရဲ့အာကြီးတဲ့ရတ္တဖူရဲ့မိဟာကုသကံကိုသူသွားတွေ့တော့အဲ့ဒီကိုကြွသွားတာတဏ္ဍဝတိကနေကောပပ္ပသိတ္တိခုရခိယေဝအရဏံပပုနေတ္တိဒိဋ္ဌဝါသမနာဥမကတ်ေအန္တောဝန္တိတဲ့အာကာနိနကံတော်ကာမဒွါရီအန္တရီအဲ့ဒါဝါဇုကာနိဗ္ဗီဆိုတဲ့အခါကျတော့ကောင်းဝင်ခီးနဲ့ကြွအဲ့ဒီမုံဒဆိုတဲ့ယောဟာကိုအဲ့ဒါမုံဒဆိုတဲ့ယောဟာကိုကြွပြီးတော့အဲ့မာမုံတော်ဆိုတဲ့အဲ့ဒီဒီသူမနလေးရဲ့ဒီရှင်သာမဏေဖြစ်မဲ့သူမနရဲ့အဖေကလည်းပဲမြေရအလူတွေလူးနေတာလူးနေုံနဲ့မကဘူးငကိုတွေကလည်းပဲဒီအနုရဒ္ဓမထေရမြတ်လည်းကအကျွမ်းဝင်ပြီးသားတရားကမဟာဘုံတော်မဟာမုံတော်မနာဥမ္မတခောထေရန္တာပုပ်ပေပြီးဝိတ္တန်ဒီခောအရင်ကင်းကလည်းပဲကျွမ်းဝင်ပြီးသားသောထေရန်ပိဏ္ဍပါဒကလီစီဝရံပါရုပန္တံဒိဋ္ဌဝံပုဒ္ဒံမဟာနုမနာအာဟာတဲ့နော်တန္တအယောမေအနုရဒ္ဓထေရောအာကတောရာဝတ္တအညောကောစီပတ္တနာကနတာဝတ္တကံတော်ပတ္တကနအဟံသာသနာပညာပိတ္တမတိအဲ့တော့ဒီမုံဒဆိုတဲ့ဥပဒကကြီးကမဟာမုံဒဆိုတဲ့ဥပဒကကြီးကရှင်နုဒ္ဓမထေရကြားလာတာမြင်တဲ့အခါကျတော့သူ့ရဲ့လားအကြီးဖြစ်တဲ့မဟာသုမနာကိုပြောတယ်မဟာရှင်နုဒ္ဓမထေရမြတ်ကြီးကြားလာပြီအဲကြားလာတဲ့အခါကျတော့ဘသူအမှသူ့ရှိရတဲ့ပိတ်ကိုသွားမယူခင်တော့အရင်ဥအောင်ယူဆိုတဲ့သဘောနော်တပိတ်ကိုဥအောင်သွားယူသမ ्या တွေမယူခင်ဥစဉ်တော့လည်းပဲတော့ကုစုကောင်းမှုလို့သမ ्या မလုပ်ခင်ဥအောင်လုပ်ဖို့တော့လို့လာနော်ဘာပဲလို့လို့ကုသိုလ်ကောင်းမှုကောင်းမှုလုပ်တဲ့ခါမှာကိုယ်အသည်မြတ်နဲ့ဥအောင်လုပ်နိုင်ဖို့ဟိုရည်ကြီးတော့ဒီမှာလည်းပဲယာဝန္တအင်ညောကောစီပတ္တနာကနာတိဘယ်သူမှမယူသေးခင်တဲ့နော်တဝန္တကံတော်ပတ္တကနာသွားပြီးတော့အရင်ယူကြည့်တယ်မဟုတ်ရင်သမီးတွေဥသွားမယ်ပေါ့နော်ငါသွားပြီးတော့နေရာခက်လိုက်မှာမင်းသွားပြီးတော့ငါသာသွားပြီးတော့ရှင်နုတော်မတေချာရှိရသပိတ်ကိုသွားသမီးမယူခင်သွားယူကြည့်ပေါ့သောတရာအာကာသိတဲ့ဥမ္မတကောထေရံအန္တောနိဝေသတကိစ္ဆံပရိဝေသိတ်တောတေမာတံဝတ္တနဝတ္တနဝတ္တနထာယပတိညာဂဟိထေရောပိဒီဝါတိအဲ့တော့အင်းနေကိုပိ
ပြင်ပြီးတော့ရင်စုံးနေပါလေဆက်ကပ်ပြီးတော့ရင်ဝါဆိုးကိုတောက်မှန်တော့ရှင်တို့တော့မတင်နေကြအဲ့ရွာမှာတဝါဆိုးတယ်ကျောင်းနေငန်းတွေပါလေကိုစီမံပေးပြီးတော့ရင်ဝါဆိုးတော့ရှင်တို့တော့မတင်မြတ်ကအဲ့မှာဝါဆိုးတယ်အတ္တနံဧကတိဝတံပဋိစက္ကံတော်ဝိယတေမန္တံပဋိစက္ကိတောဟာမဟာဘဝရဏယတိစီဝရင်စဂုံလဒေလတန်တုလာဒီနီအာဟာရိတောထေရတပါရမုန်တိဖြစ်တော်ကနထဗန္နေတိအာဟာအဲ့တော့မာမုံနဲ့ဆိုတဲ့ဒီဥပဒကကြီးကလည်းပဲဝါရင်းသုံးလပဲလို့တည့်ရမှာမပြဘူးနေ့စဉ်လှူတာเนาะနေ့စဉ်ဒီစီမံပေးတာပေါ့လေဒီရှင်နုဒုဒ္ဓမထေရကြီးအတွက်တည့်ရမှာဟိုရော့သွားတယ်ဆိုတာမရှိဘူးအဲ့ဒီဝါရင်းသုံးလပဲလို့လှူပြီးတဲ့ခါကျတော့လည်းပဲဝါရင်းသုံးလပဲလို့မာသောပဝရဏနေ့ကျပဝရဏပြုဖို့မြတ်စွာဘုရားထံကိုမြတ်စွာဘုရားတရင်သုံးလက်ရှိကိုသွားဖို့ကြာတော့သွားမယ်ကြံတဲ့ခါကျတော့အဲ့မှာသင်္ကန်းသုံးနေတယ်တင်လေတို့ထောပတ်စီဦးတို့အဲ့ဒါတွေကိုလှူတာလှူတဲ့တော့အရှင်နုဒ္ဓတာမထေရလှူတဲ့ဟာတွေကိုအလူမခံဘူးလူလိုချင်တာကအဲ့ဥစ္စာတွေမဟုတ်เนาะသူအလူခံချင်တာအဲ့ဒါတွေမဟုတ်မာသုမနာနဲ့ສຸລະသုမနာသားနှစ်ယောက်တည်းကສຸລະသုမနာဆိုတဲ့သားအငယ်ကိုအလူခံချင်တာအဲ့တော့သူ့မှာတဲ့နာအီမေနာမေအီမီနာအထောတေနာယုဗန္ဒီဝတ္တဝါတိကလာဘောနာမမီလာကနန္ထာနန္ဒီနာကနာမိဥပါဒကအဲ့တော့အရှင်ဘုရားတဲ့ဝါရင်းသုံးလပတ်လုံးဖြစ်ပေါ်လာတဲ့လက်လာပါတယ်လည်းအများကြီးတယ်အဲ့ဒါတွေလူကအဲ့ဒါတွေလည်းငါလူမခံဘူးတဲ့ဒါဆိုရင်ဘာလူကံမှလဲဆိုတော့မယံတန္တိကေကပိယကာရကောသာမဏေရောနတ်တိတဲ့ဦးစင်းတို့လည်းအဲ့လိုလူကံလို့ဖြစ်တယ်မယံတန္တိကေကပိယကာရကောသာမဏေရောသာမဏေရောပြီးနတ်တိငါရဲ့အရှင်မတဲ့ငါရှင်မအဆက်အောင်ပြုလုပ်ပေးမယ်ကိုယ်ရင်မရှိဘူးတဲ့ငါကိုယ်ရင်လူကံကျင်နေတယ်နော်နာမည်ဥမ္မတကမာသုမနထေရောတေနာဤဗန္ဒီမမဗုဒ္ဓောမာသုမနောသာမဏေရောဘုရားတိအဲ့ဒါဆိုရင်ငါသားအကြီးဟိုးတဲ့ကိုရင်ပြုတ်ပြီးတော့ခေါ်သွားတယ်နာမည်ဥမ္မတကမာသုမနသုမနေနထောတိငါမာသုမနယူတော့မလို့ချင်းဘူးပေါ့နော်တေနာဤဗန္ဒီသုလသုမနမပ္ပစေတာထေရောသာဓုတိတံပစိတောသုလသုမနမပ္ပစေတိအဲ့တော့ဒါဆိုရင်ဟိုအငယ်ဖြစ်တဲ့သုလသုမနာကိုအဲ့ဒါကိုရုပ်ပြီးတော့အရှင်ပြားအရှင်ပြားအတွက်အရှင်ပြားကပ်ပြီးအနေနဲ့အရှင်ပြားခေါ်တော့ပြီးတော့ဆိုတော့အဲ့ဒါကိုလက်ခံတယ်လက်ခံတော့တော့ခုတဲ့ကိရိဝါဒတံပါပုဏ္ဏတိနော်အဲ့သင်္ဒုံသာခေါင်းရိပ်နေတော့မယ်အဲ့ဒါရဟန္တာဖြစ်သွားတယ်အဲ့တော့ဘာကိုစင်ញင်ပွားများပြီးတော့ဒီတစ္ဆပင်သာကမ္မထံကိုပဲနော်ကိန္တာလောမာနကတနာတဆောဆိုတဲ့ဒီတစ္ဆပင်သာကမ္မထံကိုပွားများပြီးတော့ဟင်အဲ့ဒါရဟန္တာဖြစ်သွားတာထေရောဒေနိုင်တတ္တိအတ္တမန္တမတ္တတတိယဝပဝသိတ္တဝသတ္ထာရမသိတ္တမိတိမြတ်စွာဘုရားထံကိုရှင်နုဒ္ဓမထေရကြီးနဲ့သာမဏေနဲ့အတူကြွကြွတဲ့အခါကျရှင်နုဒ္ဓမထေရကြီးမှာ၄နာယောဂရှိ၄နာယောဂရှိတော့အဲ့ဒီ၄နာယောဂဟာဘာနဲ့မှပြောက်လဲဆိုတော့အနောတ္တအိုင်ကရေတောက်မှပြောက်တာအဲ့တော့အနောတ္တအိုင်ကအိုင်မှာကလည်းပဲခုနကငကားဆောင်းလျှောက်တယ်အဲ့တော့ရှင်သူမနာခုနခုနှစ်သားနဲ့တာမဏိဖြစ်တဲ့ကိုရင်လေးကိုကိုရင်လေးကိုအဲ့ရေသွားပြီးတော့ရင်ခတ်ခိုင်းတာပေါ့ခတ်ခိုင်းတော့ငကားကြီးကိုနှိမ်နှင်းပြီးတော့ရင်ရေကိုခတ်လာခတ်လာပြီးတော့မှဟိုလေနာယောဂပြောက်အောင်တိုက်ရတာပေါ့တိုက်ပြီးတော့နောက်ဆုံးမြတ်စွာဘုရားထံကိုကိုရင်လေးနဲ့အတူတူရောက်သွားတာလေတန်တိဝဒံပဏာနာဂရာဇာတဲ့နော်ငကားလည်းနောက်ကနေလိုက်တယ်လိုက်ပြီးတော့သူ့ကိုမှုမှုညင်းချေဖို့လုပ်တာပေါ့ဒါပေမဲ့ဟိုကဟိုအဘိညာ၆ခန်းနဲ့ကွာရဟန္တာဖြစ်တဲ့အရှင်သူမနာမထေရကိုသူလိုက်လို့မမီဘူးတန်တုတ်တော်သာမဏေတော်အယံနာဂရာဇာအတနောအိဆာယနဒတ္တတိအလံမလက်ကာရံကတ္တောအနုဘာဝဇာနာပိတ္တောဒီအိမအဘိပိတ္တောပါဏိယံဂဏိတံနောက်ဆုံးဒီဥစ္စာလေးချုံလိုက်ရင်ဒီနဂါးကိုသူ့ရဲ့တကိုးနဲ့နေနေပြီးတော့ရင်နေနေတယ်မဟုတ်ဘူးလေနေအောင်လုပ်ပြီးတော့ရင်သူအနောတ္တရေအိုင်ကရေကိုယူယူပြီးတော့ရင်ရှင်နုဒ္ဓမထေရမြတ်ကြီးကိုအင်းဆက်ကပ်ပြီးတော့မှရှင်နုဒ္ဓမထေရမြတ်ကြီးနဲ့တကွဘယ်ကိုကြွသွားလဲဆိုရင်ဘုရားရှိခိုးသွားတာနာမနိရသစီအတ္တိတဝဝိကမဘောဓိတံဘိနန္ဒအဘိနန္ဒမိတေဝဇဟရန္တုပါဏိယမမ။အဲဤတော့ပါဏိယဟာနအိမိနာဝအမိအတ္တိကို
Yeri de Tamabella at the Nagaraza Nivaria. Adana Nagaraza aha, Lamanera, the sea atti. Dawa Wigama body that Vinandami, they was a Harandu Bani and Mama. Adana nominated Ewa Maraza Harami Nivodoa. Yeti Takundo Haradi, the old deny you go to Zalamudi, Decado, Prinya Gidoa. Hello. The only out in Nagane Tumna nominee, the same Kobido and Jew Yula. And the same boy as well. Who are two near that I'm out there, John? The day the guy of you would do it, Janet Nabimariba. The baby, the day the guy of you be a Eddie Jew Yula Bolly, Tumna nominee. Yawa, the man log and canoe, and that up the me aganoa. One day to a tea day came by the deep boat hole. The matter arose in the A1 thought Linisa. I do weep your man knows at a bit of Napata. Moo didn't know I had to arose in it. Dana was an undo at Nababi Devada. Another da, the half baiti, Nali and Bakidani. Baita so nani we are other than Nidander or Nidander and Buritua, Nani Patendu, Nani Bidi Dewa, Nangi, Nabrido, Ada the Tadwa, Nagaraza. Caracom in the below, neighbor from Tunel, and never mind in the Gina. Drew Edima, or Bianwell Lagia. They have a who have a damning name la. Tiko in the other, you name Lazurao. Do no he nama nagaraza, Oga disa mabla, de him me ba, ni and gandam, be this at the other door. Nagai, and no, Nazarao, not a mar, and no, Emadama de Goji, Emadama Eaji and Nagaji. Nago, ye do love weba. I do a letter, eh? See it when I was you do love me. Nominate that the Adi Dawa Wickham body that Vinanda me, they was a Harandu Bani and Mama. And of this one I usually go, no? No, they got to Nagara than La Brenya and Gahidawa. I got the Tita guy, your daughter, your other niggas, your ma power, my bidoa. Send you an allow she did. Your ma hair cool, lonely pansy me doing. Nagago won't name me, but he only like. ติดๆลิฟขึ้นตัวได้จริงบะพี่เนี่ยอุทาတော့ปะเทนเนี่ยติดๆลิฟขึ้นตัวတော့ไอ้เจ้ามาชีอยู่ค่อยอยู่ล่ะเนาะครับดีแล้วล่ะค่ะน้องดาอินโฟนดาด้วยบะพี่ปิวัฒน์บ้านนี่อีเมลอีเมลนามเมลไดนัมบ้านนี่อาดานี่อาฮะเออแล้วสุดโหชินุรุธรรมทีโหยีกัดไล่ดิบ่ยีกัดไล่พี่တော့ยีกัดไล่ดาโหแล้วก็นกายีอ่ะลาไปแล้วซ้อๆดิ มาดอกโกตะตุลาซ้อๆเลยเนาะติงกะเนญีวะอาบาโดปฏิตะบะนะโซชุ่งไหลชินุรุธรรมทีเนี่ยลีนายอกาเลยเว้ยไอ้หีตอกไปแล้วยิงเปี่ยวตัวเลยปุณณนาโกเทรันอาหะเนี่ยบันนี่ตามนี่เรนามีตับบันเทวกนันตาธิปตะโนลิสามีกระโดอะหะอะหะมันนะหะเรยันภาลิตามีปาดีนังเกตโตอ่ะปาระกิงกายะขิเปสามีมาราซะตามนี่โดมานุบาโห တုံမေနာမနေရနတ်တဲ့နေငါမေတို့နတ်တဲ့ကိန္တာခမဘစ်တော်ကနန်ကိစ္စတာတော့တေယမိနာမနေနာအနုဘာဝဇာနာတိဒီကလိစ္ဆာရဲ့အနုဘာနဲ့တို့အာကတော့အဒနာထေရနာဝဆနေနာခမဘစ်တော်အဲ့တော့ရှင်တို့တော့မထေရနေနတ်နဂါကိုတရားချလိုက်တာမင်းသွားပြီးတော့ရင်နဂါမီသွားပြီးတော့ကိုင်းလေးကိုသွားပြီးတော့မရှင်နဲ့ကိုင်းလေးရဲ့အိမ်မနာမှာဘုံခံကြီးမာတယ်အဲ့တော့ကိုင်းလေးကိုသွားပြီးတော့ရင်ပြင်းမမိတာကြီးသွားတိခံခိုင်း
ဥက္ကန်ဒီတော်ဒီကိုရင်လေးဒီရောက်တဲ့ခါကျတော့ကိုရင်သေးသေးလေးဆိုတော့ဘယ်သူမှယဟန်လာလို့လည်းမထင်ဘူးလေအမထင်တော့ကျန်တဲ့ယဟန်တွေကစကြအဲစကြဟိုလူကကောင်းပုတ်လိုက်နေရွှဲဆွဲလိုက်နော်အဲနေရွှဲဆွဲလိုက်နှာခေါင်းဆွဲလိုက်အဲ့လိုသူ့ကိုစကြတာကိုရင်မပြေဘူးလားစသည်ဖြစ်ပေါ့အဲ့လိုသွားစကြတဲ့ခါကျသတ္တတေလံကိရိယံဒိဋ္ဌိဝစိန်နေသည်ပါရိယံဝတ်ဝတိတံမေလံဘိက္ခုနံကံမဩမောင်ပသိန်းနေအမှန်တမ်းမှဝင်လေတဲ့အပြစ်ကိုဟိုကျူးလွန်မိနေတယ်လို့ပဲပေါ့နော်ဆိုပြီးတော့မြတ်စွာဘုရားအာတိဝိတံဒီဝါယကဏ္ဍန္တဝိယသမဏိတံကဏ္ဍန္တိနတ္တအနုဘာဝံဇာနန္တိတဲ့နော်ကိုရင်လေးကိုဟိုဆွဲလိုက်ဒီဆွဲလိုက်ကိုရင်လေးရဲ့ကိုဟာပေါ့အနုဘာဝမတည်ဘူးအစ္ဆမယသုမနာသမဏိပဂုဏမပဂုဏပါကဒံကတော့အဲ့တော့မပြည့်ချင်ဘူးကိုရင်လေးရဲ့အကုန်ကိုထင်ရှားအောင်ငါပြုမှဖြစ်မယ်ဆိုပြီးတော့မြတ်စွာဘုရားကထေရဘိအာကန္နောတတ္ထရံဝိဋ္ဌောနိတိတ္ထာတေနတ္တေပရိတ္တန္တရံကတောအာနန္ဒထေရအာမန္တိတိအာနန္ဒအနောတ္တဥဒေကေနမိပါတိဒောဝိတုကာမောသာမဏေရံကန္တဝံတတ္တဝပါဏိယအာရာပိတိလက်ဆောင်ပြားထပ်ပြီးတော့ခြေစည်းခြင်းလို့ဒီအနောတ္တအိုင်ကရေနဲ့ခြေစည်းခြင်းလို့ရှင်အာနန္ဒမေမထေဟုကိုယင်းနေကိုသွားပြီးတော့အဲ့အနောတ္တရေကိုသွားခတ်ခိုင်းကြီးအဲ့အိုင်ကရေကိုဆိုပြီးတော့ရခိုင်းလိုက်တာနော်အဲ့တော့ထေရဝိဟာရပိဿမတ္တဏိကိုရင်ဘလောက်တော့ရှိသော်ကိုရင်900လောက်ရှိတာလေအဲ့900ထဲမှာတမ္မနိရတတဏိတဏိပါတိတိကိုရင်တမ္မနိကြီးပဲ900အဲ့900မှာခုနသုလသုမနလေးရတာအငယ်ဆုံးကျန်တဲ့ဥစ္စာတွေကသူ့တည်းအကုန်လုံးကြီးတယ်စီဝေစီဝေပြီးတော့အဲ့ကိုရင်900အကုန်လုံးဆုလိုက်ဆုလိုက်ပြီးတော့ရင်တင်သူသုမနတမ္မနိတော့သဗ္ဗနဝကောဟောတိထေရသဗ္ဗမဟာလကံသမဏေရအာဟာအကြီးစင်ငယ်လိုက်သမဏေရတတ္ထအနောတ္တသမဏေရတတ္ထအနောတ္တတဟဥဒကိဏပါရိဒဝိတုကံမောကဒံအာတာယကံတောပါဏိယအာရရမြတ်စွာဘုရားကိုရင်မြတ်စွာဘုရားကအနောတ္တအိုင်ကရေနဲ့ခြေသေးခြင်းနဲ့အဲ့ဒါကိုရင်တို့အဲ့အနောတ္တရေကိုအိုင်ကိုသွားပြီးတော့ရင်ရေခတ်ခြေဆိုပြီးတော့ရှင်အာနန္ဒမထေရကစေခိုင်းတော့သောနတ်ကောမိဗန္ဒီအဲ့အမမခတ်ဟိုမှာမစွမ်းနိုင်တဲ့လူလည်းပါတယ်စွမ်းနိုင်ပေမဲ့လို့ဒီအကြောင်းအရာကိုသိနေတဲ့ဥစ္စာလည်းပါတော့ဒီထဲမှာတချို့ကိုင်းနေရလဲယဟန္တာကိုင်းနေပါတယ်ပါတော့ရင်ထေရောသင်္သေပိပါတိပုစီယာပုစီတေပိတထေဝဝတ္တတောပฏิပတ်ခေသူအကုန်လုံးယဟန္တာ900အကုန်လုံးပဲကိုင်းလေး900အကုန်လုံး499ပါအကုန်လုံးပဲမြင်လိုက်တော့နောက်ဆုံးဘသူလည်းရောက်လဲဆိုတော့ရှင်သူမနာလေးအလှည့်ရောက်တော့မှအဲ့တော့ကိမ္ပဏိတခိနန္ဒဝသမဏေနောနတ်တိတဲ့ဒီမှာဒကရဆရာအဲ့ဒီယဟန္တာ900ထဲမှာတခြားသောခိနန္ဒဝယဟန္တာကိုယင်နေရောမပါဘူးလားတဲ့မရှိဘူးလားဆိုတော့ရှိပါတယ်တဲ့အဲ့တော့တေအင်ပနာတဲ့နာယံအမဂံဘုဒ္ဓမာလာဘုဒ္ဓသုမနသမဏေရတ္တိဝဘတ္တောတိနာအိစိန်တုနော်ဒီဥစ္စာမြတ်စွာဘုရားကတကယ်ခတ်သိခြင်းတာအကျင့်နဲ့ကိုယင်နေမှုဒီသုမနသမဏေလေးကိုခတ်သိခြင်းတာကိုသိတဲ့အတွက်နော်နာအိစိန်သူပုဒ္ဓဇနာပါဏအတ္တနောအတ္တမထာတာယအတ္တမထာတာယတာအတ္တမထာတာယေဝနာအိစိန်သူလေယဟန္တာကိုရင်တွေကမြတ်စွာဘုရားကသုမနသာမဏေလေးကိုခတ်စေခြင်းမှန်သိလို့သုမနသာမဏေရဲ့အခွင့်အရေးမှန်သိလို့ယင်းပေတာပုရုဇဉ်သာမဏေတွေကြတော့တကယ်ကိုမဆွတ်နိုင်လို့ယင်းပေတာနော်ပရိနာပရိယောတာနိပနာသုမနသုမနန္တဝါရီတမ္ပတ်ဒီတာမဏိရတ္တာအနောတ္တဥဒကိဏပါတိဒောဝိတုကမောကုတံအာဒာယကိတဥဒကအာရတတိသောတ္တတိအာရာပိနေအာရိတမိတိတတ္တရံဝိဋ္ဌောဗန္တိအနောတ္တတောကိရဣမံဥဒကအာရာပိတတိအာဟအာမသုမနန္တိသောဝိလာခာယကာရိတေတုကနသူနာကုတိမေသူသေနာတနာသေနာတနာကုတေသူဧကံတတ္တိကုတဥဒကကနနကံမဟာကဒံဟဋ္ဌေနာဂဟိတဝအိမိနာမေဩခိပိတောအန္တကုတိတပိတေနာအတောနတ္တိဩလမကံကတ္တဝဝေယနာအမ္ဗုကံဟိဝဟိမန္တဝဘိမှုခောပက္ခဏီကာရကောင်းငင်ခီးနဲ့အဲရည်သွာခတာရှင်သူမနာသာမဏေလေးကနာဂရာဇာသာမဏေတံအဲ့တော့ငကားမင်းကြီးကဒီကိုင်သူမနာတခါလာပြန်တာကိုတွေ့တော့ဒူရာတော့အာကိစ္စန္တဒိဋ္ဌောပိစုတ်ခန္တောကုဒံအန္နကုဒေနအာဒာယဗန္ဒီတုံမီမာတိသောဓာတိ
ဝိဇ္ဇာမဏိကတ္တမသယအာဂတာပြောင်းသွားပြီဟိုတခါတော့ကတော့အင်းမလို့တယောက်နဲ့တယောက်ပြန်ပြီးတော့ကိုရေကိုယူတာအခုကြတော့မဟုတ်ဘူးသူ့လိုဂျုံမျိုးသူ့ကိုသူဂျုံလို့တော့ငကားမင်းရပြောတယ်နော်သူ့လိုဂျုံမျိုးရှိနေပါရင်လည်းဘာလို့အရှင်ကကိုယ်တိုင်လာရတာလဲပေါ့ဥဒကံဥဒကိဏ္ဍေတတိကတ္တမသာသနာမတ္တမိနာပဟိနထသတင်းကကုလိုက်ကိုတပြိတော့ရေလာဖို့ပါလေဗျာတဲ့ကုတင်နာဥဒကံအာတယသယံဩခိပိတ္တောပူရောပူရတော်ဟောဒဗန္ဒီအာမေယောအာရိတမိတိဋ္ဌထတုံမေမဟာရာဇအာမေယောသမ္မာသမ္ဗုဒ္ဓေနအနတ္တောကဲဟိုတိခံပါပေါ့နော်မဟိုနဂါမင်းကြီးအခုဥစားဖျက်ရှင်ဟာငါ့ကိုသာလေဆောင်းယူစီခိုင်းတဲ့အတွက်ငါ့ကိုသာလေစေခိုင်းတဲ့အတွက်ငါလာပြီးတော့ယူရတာတဲ့နော်ဒါသာနာဂရာဇာနာနိဝတ္တပိတ္တောအဲ့တော့နဂါတွေကိုလည်းပဲမသိခိုင်းတော့ပဲနဲ့သူကိုယ်တိုင်ရည်သေးလာတာဒါကဘာလို့ဆိုတာလဲဆိုတော့ကျန်တဲ့ယဟန်နေဒီသုမနာတမဏီလေးယဟန်နာမှန်သိအောင်လို့မြတ်စွာဘုရားခိုင်းလိုက်တာယဟန်နာလို့မသိရင်ဒီသုမနာတမဏီလေးယဟန်နာမှန်မသိတဲ့အခါကျတော့ကိုရင်ကလည်းကိုရင်အသေးဆုံးကလည်းအသေးဆုံးဖြစ်နေတော့အဲဟိုလူကစဒီလူကစတယ်တော့နော်ယဟန်နာဆိုပြိလိလာကုန်ကနဲ့အာသောကုန်ကယဟန်နာဆိုတော့ဟိုစလို့မသိတော့ဘူးပေါ့နော်လူစားတဲ့ပုံစံဒီမှာအပြစ်ဖြစ်မှာဆိုလို့မြတ်စွာဘုရားရဟန္တာမှန်သိအောင်ဆိုပြီးတော့ကိုရင်သူရှင်သူမနာလေးရဲ့ဒီသူမနာသာမဏေလေးရဲ့အစွမ်းကိုသိပြီးရဟန္တာမှန်သိအောင်ဆိုပြီးတော့မြတ်စွာဘုရားသူမနာသာမဏေကိုတာဝန်ပေးလိုက်တာအဲ့တော့သူမနာသာမဏေကဒီမှာသူအစွမ်းနေပြပြီးတော့နောက်ဆုံးသူမနာသာမဏေရဟန္တာလေးဖြစ်သွားတဲ့ဖြစ်အဲတိလေသွားအထာဏတတ္ထာအဟာကတိဟုသောတွံသူမနာတန္တဝုတိမောတန္တဝုသောမိပန်းနေခုနှစ်နှစ်ပါဖြစ်ရတယ်နော်ဒေနာယိသူမနာအစ္ဆပတ္ထာယဘိက္ခုဟောတိဘုဒ္ဓဝါဥပ္ပဒါယိဇဥပ္ပသမဏံအတာတိခုနှစ်နှစ်သားလေးနဲ့မြတ်စွာဘုရားယံပြုခွင့်ပေးလိုက်တာနော်ဟိုတုန်းကဟိုသာသနာရှိကြတဲ့ရှိပိုင်းမှာတုန်းကခုနှစ်နှစ်သားနဲ့လည်းပဲယံမြတ်စွာဘုရားကိုယ်တိုင်ခွင့်ပြုပေးတယ်နောက်ပိုင်းမှာယဟန်ပြုကိုအသက်20ဆိုပြီးရင်သတ်မှတ်ပေးတာဟုတ်သာသနာဟုတ်အရှိပိုင်းမှာတော့အဲ့ဒီလိုခွင့်သတ်မှတ်ချက်မရှိတော့ဟာကိုရင်လေးတွေကိုရင်ဒီခုနှစ်နှစ်သားနဲ့လည်းပဲသာမဏေတွေမကဘူးယဟန်မှာဖြစ်သွားတာเนาะနောက်ဒီထဲမှာပါတယ်သောဘကသာမဏေသောဘကသာမဏေရောသူရောခုနှစ်နှစ်သားနဲ့ယဟန်ပြုခွင့်ရကြတာပေါ့เนาะခုနှစ်နှစ်သားလေးနဲ့ယဟန်ဖြစ်သွားတာအဲ့တော့ခုနှစ်နှစ်သားလေးနဲ့ယဟန်ဖြစ်သွားတာဟုတ်ပါမလားတော့အမှန်ဘွဲခုဘွဲတခုရသွားတာပေါ့လေနော်ခုနှစ်နှစ်သားလေးနဲ့ဒီယဟန်ဆိုတဲ့ဂုံသူကြီးအကြီးရသွားတယ်ယဟန်ကုံဆိုတဲ့ဂုံသူအကြီးကြီးတွေမကဘူးယဟန်နာလည်းပဲဖြစ်သေးတယ်ဆိုတော့ဖြစ်နိုင်မလားမဖြစ်နိုင်မလားတခြားမစင်သားနဲ့ဥစဉ်တို့ခုလောကမှာရှိတယ်အခုဥစဉ်တို့ဒီသာမန်လောကမှာကိုပဲဟိုတချို့ကြောက်ရမှာဟိုမူလတန်းကျောင်းသားရှိသေးတယ်တက္ကသိုလ်ဘွဲပေးရလောက်အောင်လေသင်္ချာမှာတော်တာတို့သိပ္ပံမှာတော်တာတို့အလေနာကျောင်းသားလောက်ရှိသေးတယ်ကောလိပ်ဘွယ်ကြီးတွေပေးရပါတခုဘွယ်ကြီးတွေပေးရတယ်လေအဲတော့ဒါဆိုရင်ဦးဇင်းတို့ခုနှစ်နှစ်သားနဲ့ရဟန်းတော်မဖြစ်နိုင်ဘူးဆိုတာညင်းရအောင်မလို့ရတာနော်မဖြစ်နိုင်ဘူးလားဖြစ်နိုင်လားဆိုရင်ဒါဖြစ်နိုင်လို့ကိုဖြစ်ခဲ့တာအခုလိုတာမန်ဦးဇင်းတို့လောကမှာကိုကဒီသိပ္ပံပညာထူးချွန်တာသင်္ချာပညာချောကလေးငယ်ငယ်လေးတွေနဲ့ကိုသူ့အနေနဲ့သူ့ကဲလင်ကိုကပါလာပြီးတော့ထူးချွန်တာရှိရင်ဥဒိနဒီပါရမီတွေကုသိုလ်ကောင်းမှုပါရမီအထုံးတွေဘဝကောင်းများစွာစီးပူလာတဲ့ပုံစံတွေအတွက်မဖြစ်နိုင်ကြအကြောင်းမရှိဘူးเนาะအဲ့တော့ဒီသုမနာသာမဏေလေးကအဲ့ဒီခုနှစ်နှစ်သားနဲ့ယဟန္တာဖြစ်တဲ့ခုနှစ်နှစ်သားနဲ့ပဲယဟန်ပြုခွင့်ရတယ်နောက်သောမကသာမဏေဆိုတာလည်းပဲထုတ်အတူပဲเนาะအေဝန္တသမေဥပသမဏေဓမ္မတပါယကမကထံသမုဋ္ဌာမေသူနဲ့เนาะယဟန်ဖြစ်သွားတဲ့အခါကျတော့မြတ်စွာဘုရားကအတရားတပင်တစ်ခုမှာပဲဣစရိယံအာဟုသောဧဝရူပဟိနာမတဟရသမဏေရသအာနုဘောဟောတိနာနောဣန္ဒမုပ္ပေဧဝရူပောအာနုဘောဘောတိဋ္ဌဘုဖောတဲ့နော်ဒီလောက်အံ့ဘွယ်သေးရဲ့မျိုးရှေ့တော့ဟာမဖြစ်ဘူးတဲ့နော်မတွေ့ဘူးတဲ့ဒါသုမနာသမဏေလေးအရင်ဆုံးပဲလို့ပြောမှာပေါ့ခုနှစ်နှစ်သားနဲ့ယဟန္တာဖြစ်တယ်ခုနှစ်နှစ်သားနဲ့ယဟန်ဖြစ်တယ်နာဒိဋ္ဌဘုဖောဆိုတော့ရှေ့တော့ဟာအဲ့လိုမျိုးမတွေ့ဘူးဘူးတဲ့မကြဘူးဘူးဆိုတော့တတ္ထာအကံတော်ကာယနုဒ္ဓဘိက္ခူဣတရဟိကထာတန်တိသိဏာတိပုစိတ်တော်ဣမာယနာမတိအဲ့တော့ဓမ္မသမေမှာယဟန်ကြီးကဒီသုမနာသမဏေရဲ့အကြောင်းကို
အံ့ဩစရာကြီးကိုပြောနေတဲ့အခါကျတော့မြတ်စွာဘုရားကဘာကြီးပြောနေကြတာလဲဆိုတော့သူမနာသမဏေအကြောင်းကိုပြောနေတာပါဆိုတော့မြတ်စွာဘုရားယောဟေဝေတေရောဘိက္ခုရုပ်စတိဗုဒ္ဓသာသနိသောမန်လောကံပပနေနိအဘမုတော်ဝဇန်နိမာတဲ့နော်ဘလောက်ပဲငင်းငေးတဲ့နော်မြတ်စွာဘုရားရဲ့သာသနာတော်မှာနော်မြတ်စွာဘုရားရဲ့သာသနာတော်မှာမြတ်စွာဘုရားဆုံးမထားတဲ့အကျင့်တွေကိုကျင့်ပြီးတော့ရင်အခုနလိုယဟန္တာဖြစ်တော်မယ်ဆိုလို့ရှိရင်တဲ့နော်တိမ်တိုက်ကနေလွတ်လာတဲ့ဗာလဲလာမင်းလိုပဲတဲ့နော်လောကကိုထွန်းလင်းစေနိုင်ပါတယ်တဲ့နော်လောကကိုထွန်းလင်းစေနိုင်ပါတယ်ဆိုတော့လောကအတွက်အကျိုးအများကြီးရှိတယ်ပေါ့လောကံပပတိတိထွန်းလင်းစေနိုင်ပါတယ်တဲ့နော်အသက်ငယ်ခြင်းမငယ်ခြင်းနဲ့မဆိုင်ဘူးအသက်ငယ်ပြီးတော့ရင်တကယ်ကိုမြတ်စွာဘုရားရဲ့သာသနာတော်မှာသက်ဝင်ယုံကြည်ပြီးတော့မြတ်စွာဘုရားဆုံးမတဲ့တရားတော်တွေအတိုင်းလိုက်နာကျင့်သုံးပြီးတော့ရင်တကယ်တရားသူတရားမြတ်ကိုခံစားမယ်ဆိုလို့ရှိရင်တဲ့အသက်ငယ်ပင်ငယ်တရားတော်လေးပဲအဲ့ဒီလိုတရားသူတရားမြတ်ကိုရပြီဆိုတာနဲ့တပြိုင်နက်အဲ့ဒါလောကကိုထွန်းလင်းစေနိုင်ပါတယ်တဲ့နော်တိမ်တိုက်ကနေလွတ်တဲ့ဆံလလိုပါပဲတဲ့သောဟဝေတေရောဘိက္ခုယုံစတိဗုဒ္ဓသာသနိသုံးမန်လောကမပါနေသည်အံပါစုမုဒောဝါဇန်နိမာအဲ့ဒါတတ္တယုံစတိကရတိဝါယမနိမပါနေသည်သောဘိက္ခုအတ္တနောအရဏမကညာနိနအံပါတိမုဒောဇန်နိမာဝိယလောကခန္ဓာတိဝေဒံလောကဩပါသေတိတဲ့နော်အဲ့တော့ဟိုဒီသုမနာသမလေးငငယ်လေးနဲ့ရဟန္တာဖြစ်သွားတော့လောကကိုလောကအကျိုးအတွက်အများကြီးဆောင်ရွက်ခွင့်ရသွားတာပေါ့ဘာလို့လဲဆိုတော့လောကအကျိုးအတွက်ဆိုတာဘာတွေလဲဆိုရင်လောကံခန္ဓာတိဗေဒံ ਨੇ လောကံဆိုတာတခြားမဟုတ်ဘူးเนาะခန္ဓာတိဗေဒံဒီခန္ဓာ၅ပါးကိုပဲပြောတာเนาะခန္ဓာ၅ပါးဆိုတဲ့ဥစဉ်တို့ဒီလောကကြီးကိုပြောတာဘာလောကလဲဆိုတော့သင်္ခါရလောကကြီးကိုပြောတာပေါ့เนาะသင်္ခါရလောကဩဃာနာလောကဆိုတဲ့တဏ္ဍာလောကသင်္ခါရလောကဩဃာနာလောကဆိုတဲ့ဒီဥစဉ်တို့ဒီခန္ဓာ၅ပါးဆိုတဲ့သင်္ခါရလောကကြီးပေါ့နော်သင်္ခါရလောကကြီးအတွက်ဆိုလိုတာတော့ဟိုသူရှိရနေပြီးတော့ယင်တတ္တဝါတွေအကျိုးရှိရဒီခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ယင်အကျိုးရှိရအကျိုးရှိဆုံးတရားတွေအများကြီးနားသွားနိုင်တာပေါ့နော်နားနိုင်နေဆိုတော့လောကကိုအများကြီးကျေးဇူးပြုနိုင်ယင်တတ္တဝါတွေလည်းပဲအများကြီးအကျိုးကျေးဇူးရှိသွားတယ်တဲ့နော်အဲ့တော့လက်စော်ပြသာသနာတော်နဲ့ကြုံကြိုက်တော့မှာနော်ကြီးပြီငယ်ပြီအဓိကမဟုတ်အဓိကတော့မြတ်စွာဘုရားရှင်ဟောထားတဲ့တရားတော်တွေကိုမိမိတို့လိုက်နာကျင့်သုံးနိုင်ပြီးတော့ရင်ထိုးထွင်းသိမြင်နိုင်ဖို့ဟာအဓိကထိုးထွင်းသိမြင်နိုင်တဲ့အတွက်ထိုးထွင်းသိမြင်နိုင်တဲ့သိမြင်နိုင်တာနဲ့တကွာကိုယ့်အကြောင်းလောကဟာအများကြီးအကျိုးရှိသွားတယ်တဲ့နော်ကဲဒီကနေ့ဝါလိစုပါသောဟောYeah, you are, yeah, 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 you are,